ဖြစ်လို့ညကိုလုံးကသာတောက်မှာကျန်တော်တွေကပြော့တယ် ဘာကြီးပြောတာတော့ဟာလေဒုက္ခပြောတာတော့ စမ်းကြည့်မလား အဲ့ဒါပေါ့တဲ့နဲ့နတ်တွေမကြိုက်ဘူး စိတ်ပြော့တယ်လို့ပြောတာ ဟာဒီမင်းသမီးရေဘက်ကအမွှေးတွေပါအားမနာနာမည်သိချင်တယ်ဗလာပြန်ဖြစ်ရမယ်ဟမ်ဗလာတော့မသိဟုတ်ဗလာပဲဟာလေဒီသမီးကတောင်းတောင်းတင်းတင်းနဲ့မောင်မလေးကြာနေတာပဲဘယ်မှာမီးကိုလေရက်ကွက်တဲမှာခေါ်တဲ့နာမည်လေးအရင်ပြောပြပါဦးပြောပါဦးရက်ကွက်မှာခေါ်လားဟဲ့ရန်တာမင်းသမီးကခေါ်ရန်တာခါလဲဒုက္ခရောက်ပါမယ်ခင်အာနိုးတဲ့နာမည်ကလည်းထွားသားခက်ခဲမှာခေါ်တာဟုတ်တယ်ဒါပေမဲ့လေမီးကအဲ့နာမည်လေးကိုကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ညအင်္ဂလိပ်ကားကြည့်ရင်လေအာနိုးကားပဲကြည့်တာအော်သမီးကအကြိုက်ကြိုက်တယ်ဗောကြိုက်တယ်ဗောညီမကားကြည့်ရင်လေပတိုင်းမွေးတွေနဲ့ကိုလုံးကတောင်းတင်းတင်းနဲ့ယောက်ျားပီတာတဲ့ကိုလူမင်းကိုပဲကြည့်တာကိုလူမင်းသမီးကတော့ကြိုက်တာတောင်းဖြောင်းကြိုက်မင်းစိတ်မကောင်းတာတခုတော့ရှိတယ်ဘာလို့မဖြစ်လဲပြောကိုလူမင်းကလေကိုလုံးမဲကြည့်တာသူကြည့်သွားပြီလေမင်းမပြီးတော့လားတလည်းမချင်ပါနဲ့သူလက်ကလေးတွေကသေးပြီးတွေ့တယ်လို့ပြောတာလက်ချောင်းလေးတွေကသေးနေတာတော်သေးပါရဲ့လက်ကဲနေတိုင်းရိုက်တော့နေတိုင်းကင်တော့တည်ရသူလက်ကလေးတွေကတွေ့တယ်လို့သမီးဟုတ်ပါပြီကိုလူမင်းကလက်ချောင်းသေးတယ်ပေါ့လက်ချောင်းဘာပြောလို့လဲလက်ချောင်းသေးတယ်ပေါ့လို့လက်ချောင်းသေးတယ်မယုံရင်တော့စမ်းကြည့်ပါလားကဲဒီနာမည်လေးပြောအောင်နာမည်နော်မင်းနာမည်မပြောခင်လေတချင်းဆိုရင်ဒီလိုလေးတွေကပေးကြနော်လုပ်ရမှာပေါ့မင်းသမီးရဲ့ချောဆုံးလေးအတွက်လုပ်ရမှာပေါ့မင်းနာမည်လေးပြောအေးရဝင်လဲတမျိုးလို့ဆေးလိုက်တော့ဘယ်သက်ကြီးလဲကြည့်ရှင်လားမိမိလေးလဲကကျင်လားခင်နန္ဒခင်လပြခင်လပြဟောပေးလို့ရှိရင်ဟောနေလေကောင်းတယ်တစ်ချက်ကောင်းပြီသွားပြီခင်နန္ဒအဲ့လိုမျိုးမဟုတ်ဘူးကာယံကလေအင်မတန်ထတဲ့ခင်နန္ဒဟုတ်တယ်အဲ့လေမီးရလေဒီနေ့ကျမှပျော်သွားတာမီးတချင်းကဒီနေ့မှကောင်းတာတဲ့လားဒီနေ့ညအထိလေမီးတချင်းမတွေ့ဘူးပြောတာမတွေ့ဘူးအားလေရှာမလို့လားစိတ်မကောင်းမဲနဲ့အေးရတဲ့ညတွေများလာတနာပါကြည်စမ်းဒီညလေစိတ်မကောင်းမဲအိပ်ပျော်သွားတော့ညတကောင်လေးရောက်တော့လေဟဲ့မျိုးမင်းကမိကတဲ့မဟုတ်တက်လာမင်းသမီးဒီစားလို့ရကျန်းလာရမင်းကိုလာနှိုးတယ်ဟာပိုကျန်းနေပြီမိလေရုပ်တရက်ဆိုတော့လက်ငေါပြီးတော့လက်ပါပါရမှာပေါ့ပြီးတော့ဒါပေမဲ့ဦးမျိုးကိုမြင်တော့လေပျော်သွားသူကပျော်လက်ပျော်ကြီးမီးရထင်တာပေါ့နော်မျိုးတော့မီးကိုလှုပ်ရှားပြီပေါ့စိတ်ဝင်စားတယ်ကောင်းတယ်လေမျိုးကမလှုပ်ရှားပါဘူးလကားပဲမျိုးမိတချင်းရပြီဆိုပြီးတော့လာပြောတာဒါရင်ခေါ်ရလို့မနဲ့ဘူးပေါ့မနဲ့ဘူးအမီးနာမည်ကိုမှတ်ထားနော်အင်မတန်ထတဲ့ခင်လန်ကအောင်းတော့ရင်ပြောပါဗျာပြောပါနမတို့ချစ်လားမလေးအေးချစ်လားတေးလောက်တယ်ချစ်လားမလေးတဲ့တဲ့ရေးပြောတာကဲပြေးလိုက်စမ်းပါမင်းသားရဲ့ချစ်လားပြေးလိုက်စားပါတယ်ဗျာမချင်ပါဖြတ်ရိုက်ကျန်းလာရတာခင်အားလို့ပါဆိုအဲ့လိုလေကျန်းနေပါလေတော့ကဲမင်းသားလူရှင်တော်မင်းသမီးတွေရောအကုန်လုံးမိတ်ဆက်ပြီးပြီဆိုတော့မင်းသားရဲ့နှစ်ပါအကလာလေးတွေပြည့်တဲ့မြင်းချင်းလေးတွေကတော့မယ်ဗျာမနာနေအောင်မနာနေအောင်မင်းသား
ဟုတ်တယ်မင်းသားပါလေထောက်စားနိုင်ပြည်ကနေပြောဟုတ်တယ်ပြီးလည်းပြီးတော့သစ္စာတော့နှစ်ပါးသွားဟုတ်ပါပြီးလည်းပြီးမညာမညာရဲ့ခါညာတာတွေ6ပုံနဲ့ဒီပါတော့ပြောလို့ရနိုင်လေသူစင်မမရနာယူနေတာဟုတ်တယ်အဲ့လိုတော့မရဘူးအဲ့လိုတော့မရဘူးပုံနဲ့မရဘူးဒါမင်းလားဒီစင်မော်တက်ပြီးဒီတိုင်းနေတော့ဖြစ်ရမရဘူးဟုတ်တယ်နော်ဒါကြည့်ရပြိတ္တတွေကြည့်ရဘူးမရဘူးတခုတော့လက်ပြနေတယ်ကြည့်ရတယ်ဒီခုလောက်ပြကြည့်လို့ဆို2000တန်းဟုတ်လေလောက်ပြဟိုမင်းသားနဲ့မင်းသမီးဆိုအဲ့လိုနေနေစတိုင်းတဲ့ဝိုင်းထွက်လာပြီးပြည်သက်ကိုနှစ်ပါးတော့အကလာရတဲ့မော်နယ်ဝိုင်းတဲ့ဆက်မလို့ချင်းဘူးပြောဟုတ်တယ်တခုခုလောက်ပြတခုခုလောက်အောင်မယ်သူတာဒီဝိဆုံကြီးတွေနဲ့ဒီမင်းသမီးတွေနဲ့ဒီစင်မောကမကောက်ဆိုရင်တာဂျုံလို့ပြမှာလားရောင်းဝဲပြီးသွားပါဘောမင်းလိုက်အဲ့ဆိုစိုက်ကပတ်စီပြစက်ကတာပဲပြောပါဘောမီးဝင်ပြီးတိုင်းမထိုးရလားတိုင်းမထိုးပါဘောမင်းလိုက်ကြာဘလို့ကြားဖြစ်အဲ့တော့တာဘာလို့မလဲမင်းသားဒီတိုင်းသမျိုးကြိုင်နဲ့တင်ဆက်နေတော့အောက်ကပြိတ္တကပြင်းတယ်ဟုတ်တယ်ဗျာပြင်းတယ်ခင်းလိုက်ခင်းကြတယ်နည်းနည်းမှတော့ဘောဗျာလုံးဝမင်းသားကကောင်းမလားမကောင်းလားပြောမကန်ကခါလိုက်ပါမလို့ပါနဲ့ဗျာမလို့ကြပါနဲ့ဗျာမလို့ကြပါနဲ့မင်းသားဝစ်ထားတာမင်းသားလိုကကြလို့ပါဗျာမင်းသမီးလိုဝစ်ထားတယ်မင်းသမီးလိုကကြလို့ပါဒီကျွန်တော်ကြီးကမယ်ဆိုအပြင်မတင်တော့ပါဘူးကဲနမလာကြလားစစ်မစားတယ်ခေါ်ပြီးတော့ပြောမင်းသားပြောဒီမအလုံးပြည့်မောင်တော်နဲ့နမတော်တို့စင်မမကရဘူးတဲ့နော်မင်းသားကားတဲ့မင်းသမီးတွေအများကြီးနေတဲ့မရရာယူနေတာတဲ့စင်မောမာတဲ့ဟုတ်လားဟိုတယောက်ကလည်းညဟုတ်တယ်မင်းသမီးတွေဝိုင်းလောက်လို့နေသေအောင်မယ်နော်မင်းသားအားတဲ့နော်မင်းသမီးတွေအများကြီးနဲ့မရရာယူနေတာတဲ့အဲ့တော့မင်းသားရောမင်းသမီးတွေမကနဲ့သူတို့ပဲကမယ်ဆိုပြောနေကြလို့ပါလို့ပါဟဲ့မင်းသားဒီမှာရန်ပုံငွေပွဲဈေးကြီးလို့ပြိသက်တွေစိတ်ညစ်နေရတဲ့ကြားတယ်ကြေားကြောင်လေးရှောက်ပြောနေတာဒီမှာညီမဆိုတာအရန်ရှင်ကျေးပြီးတိမ်ငွေတာဟုတ်တယ်လားကိုလို့ဟုတ်တယ်ကဲရိုးတန်းကလို့မရအောင်နော်ဒီမှာကလို့ရှိရင်ပဝတကံလက်တလန်းတဲ့အဲ့ဒီလိုဖြစ်အောင်ကရမယ်အဲ့လိုဖြစ်အခုချက်ချင်းစင်းရန်ပြောသားဘလို့လေးပဝတကံလက်တလန်းကိုခေပြောင်းသွားပြီဘာဖြစ်လဲလက်တလန်းမဟုတ်တော့ဘာလဲပဝမကူရေးမရှူသေးခဏကတော့လာမခေါင်းနဲ့နော်ခွင့်မပေးဘူးတော့ဘာလုံးမှာလဲချိန်မရှိဟုတ်တယ်ချိန်မရှိကဲပြောကုန်ကြပြီအရှုံးတော့ပေးလို့မဖြစ်ဘူးနော်ဟုတ်တယ်ကဲမထူးတော့ဒါဒီဘက်ကိုလာကြဒါဆန်းကြစမ်းပါဘာလို့စိတ်တဲ့နေရာကိုစမ်းကြိုက်တယ်လို့စမ်းလို့ရတယ်တို့ကလေ16ပဲစမ်းချိန်ပြီး quality အပြည့်ပဲအမလီစမ်းတယ်လို့စမ်းလို့ရတယ်ကောင်းမမရုပ်ပါနဲ့နော်ဟုတ်တယ်ဘာလို့တို့ကဇာမတီမျိုးဘာလဲဒီဇာမတီဘာလို့ရမှာလဲအဖြစ်တယ်ကျွတ်ပါမွေးနေပါတော့ကျွတ်မခံဘူးမွေးနေပါလားမကျွတ်ဟာဘာဖြစ်ပြပြောစမ်းပါဘာပြောရလဲတို့ကဇာမတီမျိုးလို့အမွေးနေပါလားအကျွတ်မခံဘူးလို့တက်ကြည့်ရှိရင်9ပင်နဲ့တပင်ပြန်ဆွဲမလားဒီပါ9ပင်နဲ့တပင်ပြန်ဆွဲမလားလို့ဘာဆွဲပါလဲဒီကိုပြောပါတယ်အနောက်ဆုံးနေရခိုင်မှမလွယ်ဘူးဒီဘက်နဲ့ဟေးဒီမဲ့ဘာလဲခင်နန္ဒတဲ့ဟေးတင်မားမှာဝင်လာမစဲတဲလို့ရေးပြီးတော့ဘတ်ကားကိန်းမှာထိုင်ရဲလားဟောတော်ပြီးကြတယ်လှုပ်ရှုပ်ကုန်အဲ့ဒါအရှက်မရှိရသူတွေလှုပ်တာမပြောလိုက်ချင်ဘူးဒီမှာတတိရှိလို့ရှိရင်လေအခုအေယာဝတီတိုင်းမှာဒုက္ခရောက်နေတဲ့မုံဆိုးကိုတွေကိုခဏကိုပြိုင်လူရဲလားဘိုင်းမရိုင်းနဲ့တော့စိတ်ဆိုးလိုက်ပါဒီမှာလုံးလိုက်စမ်းပါရောလိုက်တာဒီထဲမှာလေမီးကအတောင့်ဆုံးခံနိုင်ရရှိဆုံးအားလုံးရဲ့ကိုယ်စားမီးကိုလုံဒီမှာဒါတို့တက်စိန်ခေါ်တယ်တော့ခဲဟုတ်တယ်ခဲကျင်လို့ယောက်ျားလို့ဝစ်ထားတာဟုတ်တယ်ယောက်ျားလို့ဝစ်ထားတာအဲ့တော့ဘာဖြစ်ချင်ဒီမှာ9ပေတောင်မရှိတဲ့မိန်းမတွေကနဲ့စွန့်လိုက်ကြတယ်ဟုတ်ပါ9ပေရှိတာရေခောက်သိမ်းထားတာလောင်းမယ်သူက9ပေကျော်တယ်သူမပါဘူးဒီဘက်နေဖယ်သားမှာလည်းဖယ်သားမှာအာလုံးတော့သေတော့မယ်လုံးလိုက်ပါဟာဆွဲဆောက်လိုက်နေတော့သေတော့မယ်နော်သေတော့မယ်ဆွဲဆောက်လိုက်စမ်းလုံးလိုက်စမ်းလုံးလိုက်သွားပါ
မှာပဲ 你呀，都摔了噻嘛！你呀，都摔进来噻，快都噻！都来噻吧！啊，都好。တော်ပြီမင်းသားအတင်းဖြတ်ဝင်ရတယ် တော်ပြီ တော့သူဝင်ရတာ တိသက်တည်းမြင်ခွင့်မတင်လေဘူးမင်းသမီးရဲ့မိစော်လိုဟိုမတင်မဖြစ်နေကြတာမတင်လေဘူးဒီတော့လေဘာလို့အဆုံးပြေလို့မဖြစ်ဘူးဗျာနော်သူတို့ကခိုင်းတဲ့သင်းလေးနဲ့ကမှတော့ဖြစ်မယ်ကဲအဲ့တော့လူကျွန်တော်ကောင်းပါစီနဲ့ကမပြောဗျာ ပြဲမလဲရွေးချင်းရွေးရ ဘာသင်းနဲ့ကမှာတော့ အကတ်တယ်မခေါ်ရတယ်အများမင်းအများဘွေမဆိုင်ကြည်လင်စေအောင်အေးအများဘွေမဆိုင်ကြည်လင်စေအောင်ကြည်လင်စေအောင်ဟောင်းဆိုးမယ်ဟဲလေးနဲ့တိုက်ကြွားဒါပဲ အဲလေးနဲ့ဒီတာများရတဲ့မထေရှားနေတဲ့ကိုယ်ထွက်လာမင်းလေးပါရဲမေလေးအေးပြုံးနေလိုက်ပါရိုးရိုးလေးမြင်မြင်တာဘာလို့တော့မိနိုင်ဘူးကွာကိုယ်ရဲ့လို့ဖြစ်ပါချစ်စိတ်တော့ထားတာဒီသက်စာချင်းနေတာရှားလေတဲ့ချိန်ကျေးဇူးပါမိတ်လေးရာတဲ့ပြုံးနေလိုက်ပါရိုးရိုးလေးပြပြတာကောင်းကြောတော့မမြင်နိုင်ဘူးကွာကိုယ်ရဲ့လုံးထဲမှာအချစ်စိတ်တော့ထားတာဒီသက်ဆောင်ချင်နေတာဘောကတဲ့မီလေးလား That's not true, she's here down in Agua. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn chỗ này đi à đi, cái này cũng mất thằng gì à? Mất thằng rồi à? Chỗ này đi à, cái này đang mất thằng lại nó. Chỗ này đi à, cái này thế nào mấy người à? Chỗ này đi à, cái second này là mất thằng gì à? Đi mà, cái chỗ này đi à, tất cả nó mất thằng. Cái chỗ sông này tất cả lâu mấy lâu mày à gì? Liên công sông này đi. Rồi đó sông mà một sông mà đi năm mà sông. Sông này chào, ăn đi lộc. Nó không có cái này không thấy nhau. Ê, nó mà
တင်တယ်ဘူးတင်တယ်ဘူးအခုသူတို့တစ်စင်သူတို့ရွှေ့သွားပြီးတော့ငါးနှမတွေသူတို့စော်ကားနေမှာနော်ငါးဟာတွေသူတို့စော်ကားသွားတာစော်ကားပြောတာငါတော့မကြားဘူး ကြောက်တယ်အဲ့တော့ဒီကမောင်းတော့ဆင်းရွှေ့နေတယ်ငါးနှမတို့သူတို့အပိသာပြင်းတော့โอเคနော်တနာတယ် အရှင်းတယ်ကျော်ဆိုင်အပြင်းပြေးကစားအောင်လေးလေးဝါလေးဖွင့်လိုက်စမ်းဒီခိုင်တဲ့ရှောင်းနေဆိုတော့တညာနဲ့မဲရလို့ရတယ်။ချို့ရှောင်းနေတမနဲ့ထမေးပြလို့ရ။မေးပြလို့ရတယ်။ ဒါပဲပြောနေရမယ်မေးလို့ရမေးဖို့ မေးလို့ရတယ်ပြောတာ သိသွားတာပဲ ။အော်စိတ်ဆိုးပြန်ပြီ။ ဒါပဲလေရှော့ရှုံးနေကြတာငါးလောက်ပဲခံတယ်ဘယ်လိုကနေရ တချို့ရှောင်းနေကြတော့တက်လုံးမေးပြလိုက်လို့ရတယ် အဲ့တချို့ရှုံးနေကြတော့ငါးလောက်ပဲခံတယ်ဘယ်လိုရှုံးမျိုးလဲပွဲမိခါလေး9မိနစ်အလိုမှာနှလုံးသက်နဲ့တွင်းလိုက်လို့လေရှုံးတဲ့အတဲ့ကနိုင်သွားလို့နိုင်တဲ့အတဲ့ကလည်းရှုံးသွားနိုင်တယ်ဟိုးပွဲဩညီးနေကြီးထဲမှာမိမလောင်းသားသမားနဲ့လာတွေ့ဒီမှာသိလို့လေအခုသိမိမတွေကဘောကိုစိတ်ဝင်စားနေကြပြီဟဲ့ဟုတ်တယ်မိမဘောလုံးသိဆိုလိုက်ဒီအမျိုးသမီးတွေကိုလေဘောကိုလောင်းနေကြဟုတ်တယ်တချို့အမျိုးသမီးတွေဆိုလေလက်နဲ့ဘောနဲ့ကိုမပြတ်ဘူးဟာပြောရလေအော်မဟုတ်လေစာတင်တဲ့ဆရာမတွေလေဘောပြက်ကန်လိုက်ရဘောကိုစာရေးလိုက်ရတယ်လက်နဲ့ဘောနဲ့မပြတ်ဘူးလေအဲ့ဒါကိုပြောတာမဟုတ်သေးပါဘူးအဲ့ငါကြားဘူးလားလေဘောနဲ့ပတ်သက်နဲ့မပြတ်ဘူးတဲ့ဟုတ်ပြန်ဘယ်လိုပြောတော့ရှင်းဟိုမိမဘောသမားကြီးလေဘောအကြောင်းပဲနေတော့ပြောတယ်အဲ့ဒါကိုပြောတာဩဟိုတို့မသိပါဘူးအေးတို့သိတာတစ်ခုပဲရှိတယ်
တချို့ကလေကိုကနှလုံးသွင်းလိုက်ရတယ်ဆိုပြီးပျော်နေတာပြီးပြကိုကနှလုံးလဲသွင်းခံလိုက်ကြမှာမျက်ရည်နဲ့မျက်ခွက်နဲ့အပြာနှရေးတက်သွားတာပဲဘာတော့လဲအပြာနှရေးဆိုတော့အပြာနှရေးတက်တယ်ဆိုတာလေဟိုတက်ချက်ကြီးဖြစ်တာကိုပြောနေမှာပေါ့တက်ချက်ကြီးက3ရေဟဲ့တက်ချက်ကြီးက3ရေနေပါအဲ့အပြာနှရေးနဲ့အဲ့တက်ချက်ကြီးနဲ့ဘလို့ပတ်သက်လဲဆိုတာရှင်းဒီလိုအဲ့ဒါလေးကလေခါကြရင်လည်းလက်ဆောင်ပေးတယ်တခါကြောက်လည်းဝယ်ရတော့900ပဲပေးရတယ်တီပါလေပါလေဩဟိုပါလေပါအဲ့ဒါတီးတယ်လေတချို့မိန်းကလေးတွေကလေအနေတိုင်းအသွားလာအိတ်မစင်ကျင်ဘူးအဲ့တော့စေကန်းကိုသွားရရောစေကန်းရောက်တော့စေးစစ်ကြည့်လိုက်တဲ့အခါအဲ့ဒီမှာကိုဝင်မရှိရင်အပြာတီးကိုဝင်ရှိအပြာနှရေးကဲမင်းမီးလည်းကပြီအဲ့တော့မင်းသားကောက်ကိုကျွန်တော်လည်းမင်းသားကမပြနော်မင်းသားကမယ်ဆိုရင်စေးရမယ်ဟုတ်တယ်မင်းသား900ပဲပေးရတယ်နော်900ပဲစေကမ်းမှာစစ်လို့ရတယ်ကမလို့စစ်မှာဘောဘာစစ်ရမလဲနေတို့မင်းသားကစစ်လိုက်လို့အပြား2ရက်မဟုတ်ပဲနဲ့3ရက်ဖြစ်နေဘယ်လိုလုပ်မလဲတက်ချက်ကြီးတန်းဖြစ်တာဗောကြီးအဲ့တော့ temperature နဲ့မှားတာကဲပြီးတော့ဗနည်းရတဲ့မင်းသားတော့စစ်လိုက်အောင်မနော်တော့စစ်အဲ့ဒါရိုင်းနေတယ်မှာတော့အချောင်းကြီးတယ်ထမင်းလေးတွေဝင်ပြီးတော့ရွာလုံးရွက်တိုက်ညစ်ပတ်နေကြတာနော်ညစ်ပတ်နေကြတာဒီတမ်းမကောင်းပြိတ္တကြီးတကယ်ဆိုရင်ကျမတို့ကမင်းသမီးတွေကျမတို့ကမိန်းမပါမင်းသမီးဆက်တယ်ပါအနုပညာဆက်ကြရဆိုတဲ့အတိုင်းလူစင်တော်လောက်ရဒီဝစားတွေဝထားတာသူတို့ကယောက်ျားတွေအဲ့တော့မိန်းမစားကြည့်ပြတယ်ဒါနဲ့တော့ဒါတဲ့လူသက်စမောက်အကုန်ချွတ်မေဒါတဲ့ကောင်ရန်လို့ဆက်ချွတ်လေးမဟောဒါဒီကောင်လေးကထားလိုက်မချွတ်အောင်နော်ငင်ကောင်းပါတယ်မင်းသမီးအဝစားတွေဝတ်ပြီးလက်ညစ်ပြညစ်ပတ်မကောင်းတယ်ညစ်ပတ်တယ်အခုနနိုးရဲ့ဇာတိရုပ်ကိုငါတို့ဆွဲခံလိုက်ပြီဟုတ်တယ်ဘလို့နည်းနဲ့လည်းကြည့်လိုက်အောင်ဘာလို့ဇာတိရုပ်ကြဘာလို့ဆွဲချွတ်ပြလိုက်ပြီဘာလဲဘာစကားပြောဟုတ်တယ်လေတို့ယောက်ျားကြီးတွေယောက်ျားကြီးနနိုးကလေယောက်ျားကြီးတွေဒီဝစားဝတ်တာနနိုးမင်းသားနနိုးမိန်းမအစ်စ်ထင်းနေတာဟုတ်တယ်မင်းသားမတက်လိုက်ရမင်းသားရတက်ပြီးတော့ပြမယ်ဒါပါအဲ့တော့ဆွာပြီးတော့ရဖြစ်ချင်တာမင်းသားရေမင်းသားမင်းသားကတော့မင်းသားအပြား4တောင်တက်လာတယ်မလေး4တက်ပါဟုတ်ပါပဲဒီမင်းသားတော်မင်းနေမင်းသမီးတွေကိုကြည့်အောင်အဲ့ဒါယောက်ျားတွေအဲ့ဒါမိန်းမတွေမဟုတ်ယောက်ျားတွေဟုတ်တယ်ထပ်ဖောက်တယ်ဟုတ်တယ်ပြောလိုက်စစ်ကြည့်အကုန်ထပ်ဖောက်ထုတ်တယ်ကိုင်ကြည့်အောင်ရေမြုပ်ကြည့်တယ်ဘာမှမရှိဘူးဒါကြီးရဟုတ်တယ်အချောင်းပါနေကျွန်တော်ကန်ကောင်းလို့ဗျာကန်တီပြီလို့ဗျာဟုတ်တယ်ကိုစီးတယ်မြေထီးမှန်းမသိအမမှန်းမသိအလုံးမှန်းမသိအပြားမှန်းမသိဟမ်စင်မောင်ပြည့်စည်ကိုဖြောပြနေစတော့လို့ဒါကြီးတွေလေကျန်ဟုတ်တယ်သွားပြီပေါ်ပါပြီမရလားဘာကမခေါ်ပဲနှစ်ပါးကမိပါဘောမရလားအပါကမခေါ်ပဲနှစ်ပါးကမိပါဘောမထောက်မညာကြောက်စရာအချောက်နာကြီးတွေပါဟုတ်တယ်ဒီနေ့ချောင်းလေထုကတပ်ပလိုက်ချင်းရဲ့အမလေးတာဘောကဲမကောတာဘောကဲမကောရှင်လာလိုက်တာလို့နော်ရှင်လာလိုက်တာဒီတဲ့ကျူရှိကိုဦးတွေပူရမယ်ဆိုကြောက်ရပါတယ်ဗျာနှစ်ပါးတော့ကနာဆိုတာမေဘွဲ့မမွေးနဲ့ကပါပဲဒီလိုမိမအစ်စ်မဟုတ်တဲ့ယောက်ျားကြီးတွေနဲ့တော့တာမကနိုင်တော့ပါဘူးလို့နော်အဲ့တော့မိမမကနိုင်တော့ခွင့်ပန်ပြီးတော့ခွင့်လို့ကြပါလို့နော်တောင်းပန်ကြပါလေဗျာမကဘူးမကတယ်ကောင်းတယ်ဒီကောင်တွေ့လားတို့မင်းသားကိုသွားခေါ်တယ်ကြီးခေါ်ကြတယ်ဘာလို့ခေါ်မှာမလို့လောက်တာမကောင်းဘူးတော့နင်တို့ကတွဲလို့မရတော့ကောင်းတာလေဟုတ်ဘူးမလို့လောက်တာမကောင်းဘူးစေဘဝဒီဝစားကြီးဒီဝစားတွေအကုန်လုံးဝပြီးကမှရောက်တယ်လေဘာလို့သွားပြောလဲကျွန်တော်ဓာကြီးနဲ့ပါသွားလို့အေးလေလုံးချင်တာလုံးပါအော်မလို့တို့ကအချောက်ကလုံးချင်တာလုံးတာမဟုတ်ဘူးနော်ဦးမြုံမေးခိုင်းလို့တာဦးမြုံမေးလုံးတယ်ဟုတ်တယ်ဒါကြီးဝင်ဦးလေးထားလို့တာပဲဟုတ်တယ်ဘယ်ရံဖြစ်တယ်လေဟုတ်တယ်ဆောင်းထွက်တိုင်းတော့စဉ်းစားရတော့တော့ယောက်ျားတော့ပြန်မချောင်းမခေါင်းလားကောပါဦးစောရင်းနဲ့လေတစ္ဆာထားနှစ်ပါးသွားတယ်တစ္ဆာထားလည်းပြောမရား6လောက်ထားနေတာနော်ဘာမှခေါ်ကြမလို့အလိုက်တိုင်းကြည့်ပြီးဆက်ကြနေတာပြီးတော့မင်းသားလေကိုညစ်တဲ့နွားအတီးမှန်းအမမှန်းမသိဘူးသူကဟာအရေးထွက်တိုင်းသူကအမထင်နေတာအဲ့ဒီလေးလုံးမှာအရန်မိုက်ရိုင်းတာဟ
ဘယ်မှာလဲ你တို့ကယောက်ျားကြီးတွေဆိုတော့你တို့ကဖခင်တွေကိုစားပြီးဟုတ်ကဲ့အဲ့မိန်းမတွေဆိုတော့မိခင်တွေကိုစားပြီးကြိုင်ပွဲလေးကောင်းတယ်ကြိုင်ပွဲလုပ်မယ်ကြိုင်မယ်ဖခင်ဘက်ကနေတို့ကမိခင်ဘက်ကနေမယ်နော်ပြည့်တဲ့ရင်စဉ်းစားကြည့်ပါဦးဟေးတော့ဖခင်ဘက်ကမင်းပဲနော်ဒီတော့ဖခင်ဘက်ကနေငါတို့မိခင်ဘက်ကမယ်ပြည့်တဲ့စဉ်းစားကြည့်ပါဦးမိခင်နဲ့ကလေးစောင့်ရှောက်ရေးပဲရှိပါတယ်ဖခင်နဲ့ကလေးစောင့်ရှောက်ရေးရှိပါဘူးဘာလဲဟိုရှိသားလေးနဲ့နေလိုက်ဦးမယ်ဟုတ်ပြီအဲ့ဒီမိခင်ဆိုတာလဲဖခင်ရှိမှအပြာ2ရက်တက်တာပါဟေးနင်တို့အဖေနဲ့အမေနဲ့မင်္ဂလာဆောင်ရတယ်မလားမင်္ဂလာဆောင်တာမအခန့်နဲ့ပဲမင်္ဂလာဆောင်လို့ရပါတယ်ဟဲ့ဟုတ်တယ်နဲ့မင်္ဂလာဆောင်လို့မရပါအဲ့ဒီမင်္ဂလာဆောင်ကိုဘာနဲ့ဖိတ်မလဲဘာနဲ့ဖိတ်ဖိတ်စာနဲ့ပဲဖိတ်တာရှိတယ်မိတ်စာနဲ့ဖိတ်တာမရှိဘူးဟုတ်တယ်မရှိဘူးဖိတ်စာနဲ့ဖိတ်လိုက်တာပဲရှိတယ်ဖိတ်စာနဲ့မိတ်လိုက်တာမရှိပါဘူးပါတယ်အဲ့ဒီမင်္ဂလာဆောင်ကိုနင်တို့ဘာနဲ့သွားမှာလဲပြောစမ်းပါဘာနဲ့သွားမှာလဲစီးပြီးသွားမယ်ဟုတ်တယ်ကားစီးပြီးသွားမယ်မာစီဒီကားကြီးနဲ့သွားမှာပါခါစီဒီကားကြီးနဲ့စီးပြီးသွားမလားဟုတ်တယ်ခါစီဒီနဲ့တယောက်မှမသွားပါဘူးမရိုင်းတာအဲ့ဒါမရိုင်းတာအောက်လုံးနေပါတယ်ဟုတ်လားအောက်လုံးနေဘာဖြစ်လဲညစ်ပတ်တဲ့စကားတွေပါဟုတ်တယ်အောက်လုံးဘာဖြစ်လဲအဲ့လိုပြောရေးဆိုလို့ရှိရင်လေခုနပြောသလိုပဲဖြတ်ဖောက်ချုပ်ပဲရှိတယ်မျက်မြောက်ချုပ်တာမရှိဘူးဒီမှာပါလေငါတို့ရွာမှာလေကလေးတွေပြောလိုက်စမ်းပါကျွေးတာပဲရှိတယ်ဖောက်လက်ဆောင်ကျွေးတာမရှိဘူးဟုတ်တယ်ရိုင်းနေဟဲ့ဒီမှာတို့မျိုးမှလည်းလေဖာလူတာပဲကျွေးတယ်မာလူတာမကျွေးဘူးဟုတ်တယ်ရဲမယ်လေအေးအဲ့ဒီဖာလူတာဘယ်နှမ်းပါလဲရန်ကင်းကနှစ်ကြီးတော်ကြီးမှာကျွေးတာနေလားကျွန်တော်လည်းစားတယ်အာမဘာလဲပြောချင်လားဆောင်ပြီးရင်တို့တွေကတော့မှု့ရာကြီးနဲ့ပဲအိတ်တယ်မင်းတို့ကဖို့ရာကြီးနဲ့အိတ်ကြလားဟဲ့တို့ကတော့တာဖြာနဲ့ပဲအိမ်မှာဗောနေသိပြီးတာပဲပြီးတော့အဲ့မင်္ဂလာဆောင်လေဖနက်နဲ့ပဲသွားလို့ရတယ်မနက်နဲ့သွားလို့မရဘူးတို့တွေကဖနက်မစီးဘူးဒေါင်းမြင့်စီးလေရီရှူစီးသွားတာလေရီရှူဒေါင်းမြင့်လည်းဖနက်ပဲဟုတ်တယ်ဖနက်ပဲတူပဲအားလုံးဖနက်ပဲဘာမှပြောလဲဖနက်ပဲဒီမှာမီးလုံးနေမီးချောင်းနေမီးဆိုင်နေပဲရှိတယ်ဖီလုံးနေဖီချောင်းနေဖီဆိုင်နေမရှိဘူးမပြောစိတ်ကောက်နေပြောမယ်နော်ဟေးဘာပါဆိုတော်ထဲမှာလေကြက်ဖာပဲရှိတယ်ကြက်မမရှိဘူးအနာကပ်နာမည်ပြောင်းပြလိုက်ရအောင်ကဲအဲ့မှာပြောပြအောင်မယ်အဲ့ဒီ hip hop သချင်းတွေဆိုရင်လေflow ကောင်းတယ်မကောင်းဘူးပဲရှိတယ်ဆက်ပြောလေဘာလို့ပြောတယ်လို့ပြိတ္တတရားတက်ထွက်သွားတယ်အချင်းထဲမှာ melody ပဲရှိတယ် melody မရှိပါဘူးဟောပါပါပြောရအောင်မယ်ပြောကြပါဦးတခုခုပြောင်းလို့ရှိရင်ရှာဖွေတယ်ပဲရှိတယ်ရှာဖွေတယ်ဆိုတာမရှိဘူးရှိတယ်ဆိုရင်ကိုယ့်ကိုယ်သာရှင်းပြလိုက်တယ်ဘာလဲရှင်းတော့ရွာမှာလူတွေကပစ္စည်းတွေမှာကြည့်လိုက်စမ်းမောင်းစရာရေမောင်းပြီးပြလိုက်အဲ့ဒါမအခီယာဟုတ်တယ်အဲ့ဒါပြောကြည့်ဆိုရှင်တင်းစရာရေမောင်းပြစမ်းမအောင်ကဲတွေ့လားအဲ့ဒါနဲ့လေမောင်းတာလေတင်းရမောင်းလို့ရတာလေပြောမယ်ပြောအောင်ပြောစမ်းမအောင်ဆိုင်ကနေတချင်းထဲမှာလေဒါလေဖုတ်လိုက်ထုတ်လိုက်လည်းရှိတယ်မုံနှုတ်လိုက်ဆိုလို့ရလို့လားဟမ်မဆိုချင်ပါဘူးဘာလို့လဲမဆိုချင်ပါဘူးအမလေးနေစမ်းပါနင်တို့ရွယ်ပြောလိုက်နိုင်ပါနင်တို့ရွယ်ပြောနေတာငါစိတ်ကောင်းမယ်ငါလုံးကြီးဟဲ့သူ့လုံးကြီးနဲ့သူ့လုံးကြီးဒီပစရဲရောက်သွားပြီဟောလိုက်တာဒီမှာလောက်ရှားမှမုတ်စားရတယ်ပဲရှိတယ်လောက်ရှားလို့ဖုတ်စားရတယ်ဆိုတာမရှိဘူးမုံမာတော့မှလေမုံလုံးကြီးပဲရှိတယ်ဖုတ်လုံးကြီးမရှိဘူး
ညာမရှိရနော် အဲ့ထုံကြီးကရှူလို့ပဲရတာစားလို့မရဘူး ဟောလားညီရလေငါလာတော့ညီဆိုတာရှိရလေ ရှူလိုက်တာ ဟုတ်တယ် မဲတန်းစားဟုတ်တယ်ပါဟုတ်တယ်လာတန်းဟဲ့နင့်ကိုမွေးတာကလေငစိမ့်နဲ့မသားဆိုမွေးခဲ့တာငစိမ့်နဲ့ဖသားဆိုပြီးမွေးသလားဟဲ့ဟုတ်တယ်ပြောတယ်နင့်ကိုငါမွေးခဲ့တာငစိမ့်နဲ့မသားဆိုမွေးတာလေဟုတ်တယ်ပြောဖသားရှိသလားရှိတာပြောလိုက်ပါပြောလိုက်စမ်း ကျွန်တော်ပြန်ပြောရင်မကောင်းဘူးထင် မလည်းပြောလိုက်စမ်းပါပြောစမ်းပါ ပြောမယ် ပြောပါကျွတ်လို့ ငါခစ်တယ်ဖြစ်တော့ ဒါဖြစ်တယ် လူတွေကငါမစားဘူး အေးဘာဖြစ်လဲအားစားတယ်အားစားတယ် ဖားစားတော့ ဘာဖြစ်လဲ ဖားစားတော့မှငါချောင်းလို့မရတော့မွေးပါလုံးညာ ဘာလုပ်နေ ဖားกินနေရတယ်ကျွန်တော်ပြောရင်မကောင်းဘူးရှားစားနဲ့ဝင်းလို့ရှိလိုက်မယ်ဟာ မပြေမပါဟဲ့အမလုံးမိလိုက်လားဖားပြင်လိုက်လားပြင်မိတာလားဟဲ့လာပါဦးမြင့်နိုင်နေလားလေးလုံးမှလာသတ်ဒီနာလေးလုံးမိုးလာသမ်းပါဦး နှလုံးပဲကြံတော့လေ မြင့်မှန်နဲ့မိုးပဲကြောက်ပါတယ်ဖိဖန်နဲ့ဖိုးလို့ရှိသလားရှိလားမိုးအောင်ရင်ကိုဖိုးအောင်ရင်လို့ပြောင်းလိုက်ပါလား ရတယ်လေအဲ့ဆိုရင်မမကဖိုးဖြစ်တော့ရှင်ဖိုးနဲ့ယူတာလေဖွာပဲမွာမရှိဘူး ဟုတ်လားဆွဲလား ဒီဖာ အေးနေကြီးတော့ဒီဖာလားဒီဖာဘာလို့လဲဆိုတော့ပြောပြလိုက်စမ်း ဟုတ်ပြောမယ်လေဒီမှာအမတော်မလေးဖားအုပ်ထုတ်ကိုအားကြလို့ဆိုပြီးတော့လေမမြင့်အောင်ကနေလေဖောင်းမြင့်အောင်ဆိုပြီးပြောင်းထားတယ်မလား တို့ကြောင့်နင်တို့ကြောင့် အဲ့လိုဒါလေးနာမည်တွေရှောက်ပြတ်မယ်ဆိုလေဟိုဘက်ကဖေတင်စာဦးတို့ရက်ကင်တီအောင်လို့ဖြစ်တော့တာပါဗော ဟေးလုံးကြီးနေတာလုံးကြီးနဲ့ပြောရဲလုံးကြီးနဲ့ပြောမင်းတို့ကငါတို့မိန်းမတွေကိုနာမည်ဖြတ်လို့ရှိရင်နင်တို့ဆရာမောင်မျိုးမင်းရင်တွင်းတွေကိုလည်းနာမည်ဖြတ်ရတယ်မောင်မျိုးမင်းရင်တွင်းတွေကိုသူတို့ဖောက်ဝတ်ထုတ်လေးနဲ့လေထည့်ပြောလိုက်စမ်းပြောကြည့်လိုက်စမ်းဖောင်ဖိုးဖင်းတွင်းဖြစ်သွားမှာပါ ဟေးဒီဘွဲကမနဲ့ဖောက်ထုတ်ပဲပြောင်းတာနော်ရင်သွင်းပြစ်ကရကဖောက်ထုတ်ပြောင်းလို့မရဘူးငါတို့ဆရာကိုမထက်နဲ့ ငါတို့ဆရာမတဲ့တဲ့ငါတို့ပဲထက် ကာယညောင်ပြောင်းတာဘာဖြစ်ဟုတ်ကဲ့နိုင်ဖို့ရေးကြည့်တယ်မောင်မျိုးမင်းအလုံးနဲ့နိုင်တယ်နိုင်ပြီတို့နိုင်တယ်ရှုံးနေရှုံးနေ ရှုံးရတော့နိုင်တယ်ကောင်းတယ်နိုင်တယ်ပတ်နိုင်တယ်မိတော့မတည်ရဘူးတော့မမေးလို့မရဘူးကဲတော့မေးလို့ရလိုက်စမ်းပါအောင်ဘာလို့လဲအဲ့လောက်ချင်တာဘာလို့လဲပြောပါပြောပါစပြောတာ ကျွန်တော်တို့ကပြောကြလိုက်ပါ မြန်မာလူမျိုးတွေပါ အေးဟုတ်တယ်လေတည်ရလေးပါဖြစ်တယ် အမကြီးတို့နဲ့စကားပြန်လည်ပြောတဲ့အခါမှာကျွန်တော်တို့ဘက်ကနေအမကြီးတို့မခံကြအောင်ပြောရပါတယ် အေးကြောင်ပြောတာငါတို့စိတ်ဆိုးတာအေး အဲ့ဒါမင်းကိုပြောတယ်လေအမကြီးတွေမခံကြအောင်မပြောတယ်လို့ ဟုတ်လေမခံ မိုက်ကြီးတော့ ပြောတယ်အခုလိုစိတ်ကောင်းတဲ့အခါကျတော့ချင်းချင်းနဲ့မကောင်းဘူး အေးပါစိတ်ဆိုးတာ နေဦး အားနေတယ် မင်းတို့အဲ့လိုပြောနေတာလေယောက်ျားမပြီးသားဆိုလို့ဖြစ်နေပြီဘာဖြစ်လို့ကိုယ့်ဘောက်ကိုဝန်ခံလိုက်စမ်းကွာ တို့ပါပြောပါမိုင်းတို့ပါပြသလားမိုင်းတို့ကျွန်တော်တို့ကမိုင်းတို့အခုလိုရှင်ပိုင်တဲ့အခါမှာအမိုင်းတို့ရဲ့အလှအမိုင်းတို့ရဲ့အလူပညာပေါ်နေဘူးကျွန်တော်တို့ကကြည့်ပြီးတော့စိတ်နဲ့ပြင်မမိပါတယ်ဟုတ်လားရဟုတ်တယ် ဟုတ်ပါတယ်ကျွန်တော်မားပြီးပါတယ် ဒီကငါတို့ပြင်ပါ မားပြီးပါတယ် ခဏမကြီးပါပြ ခဏပြင်မားတာနဲ့ပတ်သက်လို့ကျွန်တော်တခုပြောချင်တယ် မပြောပါတော့ပြောစမ်းပါ ဒီဘက်ကလေအမကြီးကကျွန်တော်အမေရွယ်ကြီးဖြစ်နေလို့ဟဲ့အိုးနေရကျွန်တော်ဥပကကျွန်တော်အသက်မတိမ်မင်းလေးကိုပဲကျွန်တော်ပြင်မာပြီ သူသူမဟုတ်ပါဘူးပုံဆူးဆိုတာပါဆိုတာဟောဘူးဆို
လေရန်တန်းပြီးလုပ်နေတာ 我ပြောနေတာနော် ဟိုမှာပြောတာတယောက် ငါတို့အမေရွယ်နဲ့ပြလိုက်ချင်တယ်နော်ကဲပါ တကယ်လား ဘိုးအောင်ရင်ပြလိုက်ချင်တယ်နော် ချိန်တန်းပါ ဟဲ့ဒီမှာဘိုးအောင်ရင်ပြောပါဗျာ ဒီမှာဖားနေငါတို့မျက်နှာလုံးနေ ပြောပါ ဟဲ့ဒီမှာနေအဖေကနိုင်ငံကျော်အစိုးရဦးအောင်ရင်နော်ဟုတ်တယ်နေအဖေမျက်နှာကိုနေမလုံးနဲ့ အေး ဟုတ်နေအဖေမျက်နှာပြက်အောင်မလုံးနဲ့ ကျွန်တော်ဖေမျက်နှာကျွန်တော်ဘယ်လိုလုပ်မလို့ပြည့်လေပြည့်လေကြီးကို ပြက်လေးကြံခဲ့တာပါ ဘယ်လိုဖြစ်လဲသူကလည်းသူတန်တန်းတန်တော့ အဲ့တော့ငါမသိဘူးနော် ခဏနေဦးဘိုးအောင်ရင်ကသူ့အဖေပြက်လို့ပြက်တာသူ့အဖေကပြက်ပြီးသားတို့လေ ဟာ ဘယ်လိုပြတ်သွားတော့နေကြပါငါတို့အခုဘုရားဘာသာမြန်မာလူမျိုးပြီအမကြီးတွေကိုကာယကံဝစီကံမတော်တဲ့ကျမကြီးရဲ့ဟုတ်တယ်ဝင်းခံမယ်ဝန်ခံနောက်မှကျင်ကြောက်နေပါလေဗျာဟုတ်တယ်ဝင်းမခံရင်ဖေးဟုတ်ဖေးရိုက် မ တာ မတင်းနာမ အမကြီးကိုကျွန်တော်တို့တကယ်ပါတကယ် တင်းနာ ပြီးလို့ပါ အကြီးဆုံးမချီတာမျက်နှာ ဟုတ်တယ်လက်ပါပရိသတ်တွေရှင်းပါလေအမကြီးတို့တခါလဲတောင်းပန်နေကြည့်လို့ပါဗျာ မရှုံးနဲ့မရှုံးနဲ့ဘုရားသမီးတို့မရိုင်းထားတာနေပါမယ်တို့မတို့တောင်းမှန်တာဘာဖြစ်နေတာတော့နင်ကခွင့်လို့လားခွင့်ထားပါတယ်ရုပ်ကလေးချစ်စရာလေးခွင့်လိုက်တာဩနင်ခွင့်လို့မတင်းတော့အမပါတယ်ပြေးလိုက်ပါတော့ပြေးလိုက်ပါပြီးအောင်လေမပဲကြောက်ဘူးလားသူများအကြောက်မှမခံဘူးလားငါစုမပေးတယ်ပေါ့ခွဲပြီးပေးလိုက်မှာစုမပေးတယ်ခွဲပြီးပါအားစုမပေးတော့ခွဲပြီးပေးရမှာအမလည်းကြီးထဲမှာအကြီးဆုံးဟာမအမမပေးတမီးကမလုံးပေးရမှာလေငါပေးလို့ပေးကြည့်လိုက်တာရုပါမောင်လေးတို့ရေကျမ်းပါပါတယ်ချမ်းသာပါတယ် accident accident တုံးရှင်တုံးရှင်စက်ပေးလိုက်တုံးရှင် accident accident တုံးရှင် ခိပါ ခိပါအဲ့ဒါမေဝါခမိတ်စတူ ကြပါလေပါလူရင်းသားတွေပြည့်ဝနိုင်ကြပါစေကွယ် အေးစိတ်ပြပါစေအမမာနေပြီအမဆုပ်ပေးရမှာလေမသိဘူးလေငါလည်းမရဘူးလေသူတို့နောက်လိုက်နေငါလည်းရောမျောပါသွားတာတကယ်ပြီဆိုတာနဲ့ပဲမသိဘူးလေမျောပါသွားတာအပြည့်ရရတယ်လာပြီဘာပြည့်ရရောမလို့လေ ဟိုကျွန်တော်တို့ကလေစင်မောရောက်တော့ရောက်ကြိုက်ကြီးကိုစားလိုက်တယ်ဟိုမင်းကလေးလို့တစ်ခါတော့ကကြည့်နေတယ်ပြီးလေးကကြည့်နေ မထင်ဘူးနော် ဟိုအဲ့ဒါရှိရင်မတို့ပြင်လေးပါ ကျွန်တော်ကကြည့်နေ အေးပါဟာမပြင်ပေးပါလားပြင်ပေးလိုက်မယ်ကလေးကတနာပါပြင်ပေး ဟိုမှားတာရှိရင်မတော့ပြင်ပေးရမယ် အေးပြင်ပေးမယ် ပြင်ပေးတော့ကမယ်တကယ်ကမယ်ဟုတ်ပြီ စိန်ရဲလေး သေချာကြည့်နော် အော်တဲ့ကြမှာခေါ်တယ်ဒီတော့မိကလေးများအော်ချောတယ်ဒီရောတဲ့ပတ်ပိုင်းကိုသိမ့်မချီငါနဲ့ပဲကတော့ဟိုလေတော့ဟိုလေတော့တခါဟိုလေတော့ဟိုလေတော့ပါဒီနေပြီလေဖြစ်လို့လေ အိုးလောက်တာနင်တို့အိုးလောက်တာမဟုတ်ဘူးအမသူတို့ဘာလုပ်နေလဲချိန်ကြီးနေလုံ အဲ့တော့တချင်းပြောင်းမယ် ရှင်းပြောင်းမယ် ခေါင်းကောင်းလေးတွေကြည်နေပြီလေလေးတွေလည်းဟုတ်ပြီ အဲ့ဒါလောက်တာမထင်ပါဘူး လာကစားရပါလို့ အိုးပဲအိုးချပြီလေအိုးလောက်ပါသူပြောနေတယ် ဘာလို့ကျွန်တော်တို့ပြောတယ်မားတာရှိရင်ပြင်ပေးလို့ ငါတို့ကတင်ပေးမယ်ကြည့် ကဲကျွန်တော်တို့ကတော့ဟာကဲလာပါလား သေချာကြည့်နော် အော်တဲ့ကြမှာခေါ်တယ်ဒီကဘဘကလေးများအော်ချောတယ်ဒီရောတဲ့ပတ်ပိုင်းကိုသိမ့်မချီငါနဲ့ပဲကတော့ ကျွန်တော်တို့အားလုံးကမောင်နှမတွေပါဘာစိတ်မှမရှိကြပါဘူး ဟုတ်ပါတယ် ဟုတ်ပါခင်ဗျာ မိကောအဲ့တော့ကျွန်တော်တို့ပရိသတ်ကို ဘာလို့လဲပရိသတ်ကိုပြင်မနေလား ဟုတ်ဘူးပရိသတ်ကိုတော့ဒါ ပွဲကင်းထဲမှာ ပြင်မနေအောင်လားဆောချောလေးလို့ အာဇာနီမေးမှထိုင်နေဘူးလေကြောက်အောင်လေသွားကြောက်အောင် သူတို့ကမနှောနဲ့ပြင်မနေလို့ကြောနေတာပါ ကျွန်တော်တို့ပရိသတ်ကိုပြောစေခြင်းနဲ့ဆန္ဒပဲရှိပါတယ်ခင် ဟုတ် ဗျာ ပါတယ် ဟုတ်ပါတယ်အများကြော်ရအောင်လို့ဟိုကျွန်တော်တို့ယောက်ျားကြီးတွေလည်းပဲဒီလိုဟိုမ
င်းသမီးဖို့ဆိုရင်လည်းဟုတ်ပြီကပြရတာပါဟုတ်ပါတယ်ဘာလို့ကတော့ပြီးတောင်းပါပါဟုတ်ပါတယ်မို့လက်ဒီလူရှင်တော်ဝတ်တော်ကြီးမိုးစုံကြီးဝတ်ပြီးတော့ဟိုပြောမှဆိုမှရှင်လည်းခွလက်ပါအဲ့ဒီကပါလေပြောပြောမလို့လားပြောပါယောက်ျားတွေလေလူပြဲလုံးကြလူရှင်တော်လို့ခေါ်တယ်ဟုတ်တယ်တိလားမိန်းမတွေလူပြဲလုံးဘာလို့ခေါ်လဲတိလားမိန်းမရှင်ပေါ့ငါအလုံးဝင်ပြောတယ်ကြည်တန်းလုံးကမင်းအလုံးကြီးသူ့ပြတဲ့ရောက်သွားပြီကဲကြော်မလို့ဖတ်စီလေကိုသိတာအကောင်းဆုံးပဲလားခွလက်ပါပြည့်တယ်ပြီးတော့ရှင်စင်ခြင်းပါတယ်ဟုတ်ပါတယ်ပြပြောက်စင်ခြင်းလို့ပါတို့ဖြစ်နေတာဒီကမှလည်းကောင်းတယ်တို့ဖြစ်နေတာတော့အဲ့ဒါကာရာပြီတော့အားရကဲမမစလက်တွေမှာနှစ်ပါးသွားဆိုတာနောက်ပိုင်းကမဲ့ဆက်အတွက်မင်းသားနဲ့မင်းကြီးဘယ်လောက်ထိအကတွေကောင်းတယ်ဆိုတာနမူနာပြတဲ့သဘောပါပဲရှင်ရှင်းသားပါအောင်ရှင်ဟုတ်ပါတယ်ဘယ်မှာလဲမင်းလေးမိတ်ဆက်ပြီးတော့ဟုတ်ကဲ့သွားဆိုတာမင်းသားလေးကတော့တပါးသွားကြောင်းပြောဝင်လေတပါးသွားကြောင်းပြောမယ်လေပြောပြရမယ်ကြောင်းချက်ပြီစားရတယ်လို့ပြောပါလက်ချပြောပါကဲနှစ်ပါးသွားဆိုတာကသစ္စာထားနှစ်ပါးသွားဆိုတာကမြမတွေသုံးပါးတော့မသွားနဲ့တော့လေတော့မင်းမထချင်း6ပါဆိုငါတပါးတို့တာပြဿနာမရှိဘူးဘယ်ရောက်သွားပြီတော့နှစ်ပါးသွားဆိုတာကသစ္စာထားဆိုတာလေမြမလူမျိုးတွေကတရားနဲ့မြမလူမျိုးတွေကတရားနဲ့တရားကိုဘယ်လောက်ချစ်ကြတယ်ဆိုတာကိုသစ္စာဘယ်လောက်ရှိတယ်ဆိုတာကိုသင်္ကာရယတများအောင်တင်ဆက်တာအဲ့ဒါသစ္စာထားနှစ်ပါးသွားလို့ခေါ်တယ်ပြီးပြောကြတော့ဟုတ်ပါတယ်ဒီမှာနှစ်ပါးသွားဆိုတဲ့အတိုင်းပေါ့နော်မင်းသမီးနဲ့မင်းသားနှစ်ယောက်တည်းတွဲပြီးကလို့ရတဲ့အကားဆိုတာဟိုးရှေ့ကဇက်သမင်အကြောင်းနဲ့ရေးသားထားတဲ့စာအုပ်တွေထဲမှာအတိလင်းရေးသားတင်ပြထားပါတယ်ဟုတ်ပါတယ်အေးစစ်ပြောဟုတ်ပါတယ်ဆက်တော့လေဆက်တော့ရင်တော့နှစ်ပါးသွားကတဲ့နေရာမှာမင်းသားတယောက်တည်းကမင်းသမီးလေး၄-၅ယောက်ကိုစင်ပေါ်မှာသားပြောမရပြောတွေပြောမင်းသမီးလေးရတယ်ဒီမင်းသားကိုချစ်ပြနေအဲ့လိုပေါ့နော်ဟုတ်ပါတယ်နှစ်ပါးသွားရတာဘယ်လိုဆိုတာကြောက်ဝိုင်းနေနေတာအဲ့လိုဟုတ်တယ်ကျတော့မြန်မာမျိုးသမီးလေးတွေကအိမ်အောင်ရှိတဲ့ယောက်ျားတယောက်ကိုအဲ့လိုမျိုးဝိုင်းပြီးချစ်နေတယ်လို့ထင်သွားရင်မကောင်းဘူးပေါ့ရှင်ဟုတ်တယ်ဒီဆက်ပြောအဲ့တော့ပြောတယ်ပါအဲ့ဒါကျွန်တော်တို့ကပြောနေတယ်အခုအများပြောမဲ့နှစ်ပါးပေါ်ဆိုပြီးကျွန်တော်တို့ကပြောတော့ဆက်တာဖြစ်ပါတယ်ကဲဟုတ်ပါတယ်လက်ကြတဲ့မင်းသားနဲ့မင်းသမီးလေးရဲ့ဟုတ်ပါတယ်ဗျာရှူစားမယ်ကဲမင်းသားလေးခဏလေးကြော်ဘုံနဲ့မင်းသမီးလေးရွှေရိတ်စုရှင်မင်းသမီးလေးဟန်ရင်ငိမ့်တို့ကပြပါပဲဦးကြီးလေးတော့မကြောက်ဘူးကဲဒီသချင်းကိုအခန်းဆရာကရေးပြီးဆိုတော့စုတင်ပြီးဆိုမဲ့တောင်ကွယ်တော့လမ်းသချင်းကိုနအမှုပညာမြမရက်တာစစ်စစ်နဲ့ခန်းစားကြည့်ရှုပါလို့ပြောကြရင်နှုတ်ခွန်းဆက်ပါလို့အဲ့ဒီကဲဘရောမဲဟဲ့ဘာကြောင့်ကြောင့်ဝဲမစားခင်ကလေးကတော့ထားပြီလားက
တော်တို့ညီကိုမောင်မတွေဟာရုပ်ရှင်သဘင်ဂီတညီကိုမောင်မများစူးစီးညီတို့စွာနဲ့ပြည်သူကြီးကိုစင်မောင်မှာကပြသုံးတော်ခံခဲ့ပါလေဒီလိုမင်းသားတွေကမင်းသမီးလိုဝေးမင်းသမီးတွေကလူရှင်တော်ကြီးလိုဝေးပြီးတော့ဖြောပြတင်ဆက်ရတယ်ဆိုတာကျွန်တော်တို့သဘင်ရိုးရာရဲ့တမစင်ကိုစော်ကားခြင်းမဟုတ်ပါဘူးဗျာကိုယ့်ရဲ့တက်တိတက်တဲ့ပညာရည်လေးနဲ့ပြည်သူကြီးကိုပြောလို့ဆက်တဲ့သဘောဖြစ်ပါတယ်အဲ့တော့အပြစ်တော်မပြင်မဲ့ချစ်ခင်ကြပါလေလို့ဆုတောင်းရင်းနဲ့ကျွန်တော်ပြည်သူကြီးအောင်ပါစေဆိုတဲ့ခြင်းလေးနဲ့ပွေးစင်းလေးနဲ့ခေါ်ရပြုကြပါလေဗျာပါစေစေရတူတဲ့မတူရင်တည်လူခက်ဝေးရွှေချေလောင်းလို့တောင်းစုပန်းချီလေးတမန်အမိပြုခဲ့လူအလုံးဓမ္မချမ်းသာစေမာနိုင်ငံတော်လေဘေးတစ်ထေတော်လေလေပိုက်ရှင်လေသမားစင်ရဲ့တော်မစံလေးလူရစမ်းကြပြေဝစေအောင်ပါစေရွှေမန်းတည်ရဲ့စေတနာမြတ်တာတွေအဝေးပြလက်တာချွေရန်ကြီးကြိုင်မောင်းကျစီတိုင်းအောင်ပါစေစီဝါရေးနဲ့စီဝါရေးရဲ့ပရိသတ်ရဲ့အောင်ပါစေစီဝါရေးရဲ့စီဝါရေးရဲ့ပရိသတ်ရဲ့အောင်ပါစေဘူတလွားမှာလူထမ်းမဲ့သူတွေအောင်ပါစေဒီဟာချက်ရဲ့လက်ချမဲ့အောင်ပါစေဘူတလွားမှာလူထမ်းမဲ့သူတွေအောင်ပါစေဒီကလာချက်ရဲ့လက်ချမဲ့အောင်ပါစေစေရချမ်းလောင်းလို့ဒီကောင်းမြတ်တဲ့မောင်တင်မြတ်တာဝေးနောက်ဆုံးနေရခိုင်မှမလွယ်ဘူးဒီဘက်နဲ့ Hey ဒီမဲ့ဘာလဲခင်နန္ဒတဲ့ဟေးတင်မားမှာဝင်လာမစဲတဲတဲလို့ရေးပြီးတော့ဘတ်စကားကိန်းမှာထိုင်ရဲလားဟောတော်ပြီးခဲ့တယ်လှုပ်ရှုပ်ကိုအဲ့ဒါအချက်မရှိရဲ့သူတွေလှုပ်တာမပြောလိုက်ချင်ဘူးဒီမှာတတိရှိလို့ရှိရင်လေအခုအေယာဝတီတိုင်းမှာဒုက္ခရောက်နေတဲ့မုံဆိုးကိုတွေကိုခန္ဓာကိုယ်ပြိုင်လူရဲလားဘယ်နေရိုင်းလဲတော့စိတ်ဆိုးလိုက်ပါဒီမှာလုံးလိုက်စမ်းပါရောလိုက်တာဒီထဲမှာလေမီးကအတောင့်ဆုံးခံနိုင်ရရှိဆုံးအားလုံးရဲ့ကိုယ်စားမီးကိုလုံဒီမှာဒါတို့တက်တက်စိန်ခေါ်တယ်တို့ခဲဟုတ်တယ်ခဲကျင်လို့ယောက်ျားလို့ဝစ်ထားတာဟုတ်တယ်ယောက်ျားလို့ဝစ်ထားတာအဲ့တော့ဘာဖြစ်ချင်ဒီမှာငါးပေတောင်မရှိတဲ့မိန်းမတွေကနဲ့စွန့်လိုက်ကြတာဟုတ်ပါငါးပေရှိတာရေခောက်သိမ်းထားတာလောင်းမယ်သူကငါးပေကျော်တယ်သူကငါးပေကျော်တယ် तू မပါဘူးဒီဘက်နေဖယ်သားမှာလည်းဖယ်သားမှာအာလုံးတော့ပေတော့မယ်လုံးလိုက်ပါဟာဆွဲဆောက်လိုက်နေတော့ပေတော့မယ်နော်ပေတော့မယ်ဆွဲဆောက်လိုက်စမ်းလုံးလိုက်စမ်းဟောထန်တန်းလိုက်ပါဆုံးပါပဲဒီကတော့ဆွဲပြလိုက်စမ်းဒုဆွဲလုံးလိုက်စမ်းပါဒုက္ခတော်ပြီမင်းသားအတင်းဖြတ်ဝင်ရတယ်
တော်ပြီ တော့သူဝေရတာ တိသက်တွေမြင်ခွင့်မတင်လေဘူးမင်းသမီးရဲ့တဲ့ဒီဆိုလိုဟိုမတင်မဖြစ်နေကြတာမတင်လေဘူးဒီတော့လေဘာလို့အဆုံးပေးလို့မဖြစ်ဘူးဗျနော်သူတို့ကခိုင်းတဲ့သင်းလေးနဲ့ကမှာတော့ဖြစ်မယ်ကဲအဲ့တော့လူကျွန်တော်ကောင်းပါစီနဲ့ကမပြောဗျ ပြဲအမလေးရွေးချင်းရွေး ဘာလို့လဲကမှာတော့ အကတ်တယ်မခေါ်ပြတယ်အများမယုံအများဘွေမဆိုင်ကြည်လင်စေအောင်အေးအများဘွေမဆိုင်ကြည်လင်စေအောင်ကြည်လင်စေအောင်ဟောက်ဆိုးမဲ့ဟဲလေးနဲ့တိုက်ကြွားဒါပဲ အဲလေးနဲ့ဒီတာရားရတဲ့မထေရှာနေတဲ့ကိုယ်ထွက်လာမင်းလေးပါရဲမေလေးအေးပြုံးနေလိုက်ပါရိုးရိုးလေးမြင်မြင်တာဘာလို့တော့မိနိုင်ဘူးကွာကိုယ်ရဲ့လို့ထင်ပါချစ်စိတ်တော့ထားတာဒီသက်စာချင်းနေတာရှာနေတဲ့ချိန်ကျေးဇူးပါမိတ်လေးရာရေနဲ့ပြုံးနေလိုက်ပါရိုးရိုးလေးပြည့်နေတာငါကြောတော့မပြီးနိုင်ဘူးကွာကိုယ်ရဲ့လုံးထဲမှာအချစ်စိတ်တော့ထားတာဒီသက်ဆောင်ချင်နေတာဘောကတဲ့လီလေးလာThat's not true, it's not. She's here down and down. Deep down in there, Jesus, I'm chỉ có thằng này sẽ có tài gì đó bây giờ rất điên như vậy rồi bên nhà lên nhà mấy hôm nhà ba chỗ này đi à đi cái này cũng mặt thằng gì mặt thằng rồi à chỗ này đi à này năng mặt thằng này nó chỗ này đi à đi cái mấy thế nào mấy người à chỗ này đi à đặt ra cái này là mặt thằng gì đi mà cái chỗ này đi à tất cả nó mặt thằng တချို့ရှုံးနေတာတစ်သက်လုံးမေးလို့မရရှိရယ်လင်ကုန်ရှုံးနေလေဟုတ်ပြီလားငါတို့ကရှုံးမှာမဟုတ်ရှုံးမှာနင်းနှမမှာရှုံးတချို့ရှုံးနေကြတော့5မိနစ်လောက်ငါတို့အခုထပ်ပြီးတော့နိုင်အောင်ပြန်ကြအောင်ဟေးနှမမတင်လည်းဘူးတင်လည်းဘူးတော့အခုသူတို့တစ်စင်သူတို့ယူသွားပြီးတော့ငါနှမတွေကိုသူတို့စော်ကားနေမှာနော်ငါနှမတွေကိုသူတို့စော်ကားသွားတာစော်ကားသွားတာငါတို့မကြားဘူး
ကြောက်တယ်အဲ့တော့ဒီကမောင်းတော့ဆင်းရွေးပေးမယ်ငါနမတို့သူတို့အပိသာပြင်းအောင်โอเคနော် တနာတယ် အရှင်းလေ ကဲကျော်ဆိုင်အပြင်းလေးကစားအောင်လေးလေးဝါလေးဖွင့်လိုက်စမ်း နေအဖေကနိုင်ငံကျော်အဆိုတော်ဦးအောင်ရင်နော်ဟုတ်တယ်နေအဖေမျက်နှာကိုနေမလုံနဲ့ဟုတ်နေအဖေမျက်နှာပြက်အောင်မလုံနဲ့ ကျွန်တော်ဖေမျက်နှာကျွန်တော်ဘယ်လိုလုပ်မလို့ပြည့်လေကြီးကို ပြက်လေးကြံခဲ့တာပါ ဘယ်လိုဖြစ်လဲသူကလည်းသူတို့တန်တန်းတန်တော့ အဲ့တော့ငါမသိဘူးနော် ခဏနေဦးဘိုးအောင်ရင်ကသူ့အဖေပြက်လို့ပြက်တာသူ့အဖေကပြက်ပြီးသားတို့လေ ဟာ ဘယ်လိုပြတ်သွားတော့ နေကြပါငါတို့အခုဘုရားဘာသာမြန်မာလူမျိုးပြီအမကြီးတွေကိုကာယကံဝိသီကမတော်တဲ့ကျမကြီးရဲ့ဟုတ်တယ်ဝင်ခံမယ်ဝန်ခံနောက်မှကျင်ကြောက်နေပါလေဗျာ ဟုတ်တယ်ဝင်မခံရင်ဖေးဟုတ်ဖေးလိုက် မ တာ မတင်းနာမ အမကြီးတို့ကျွန်တော်တို့တကယ်ပါတကယ်တင်းပါပြီလို့ပါ အကြီးဆုံးမချီတာမျက်နှာ တို့ပြန်ပြီလက်ပါပရိသတ်တွေရှင်းပါလေအမကြီးတို့တခါလဲတောင်းပန်ခဲ့ကြည့်လို့ပါဗျာ မရှုံးနဲ့မရှုံးနဲ့ဘုရားသမီးတို့မရိုင်းထားတာနေပါမယ်တို့မတို့တောင်းပန်တာဘာဖြစ်နေတော့နင်ကခွင့်လို့လားခွင့်ထားပါတယ်ရုပ်ကလေးချစ်စရာလေးခွင့်လိုက်တာနင်ကခွင့်လို့မတင်းတော့အမပါတယ်ပြေးလိုက်ပါတော့ပြေးလိုက်ပါဒီအောင်လေမပဲကြောက်ဘူးလားသူများအကြောက်မှမခံဘူးလားငါစုမပေးတယ်ပေါ့ခွဲပြီးပေးလိုက်မှာစုမပေးတယ်ခွဲပြီးပါအားစုမပေးတော့ခွဲပြီးပေးရမှာအမလည်းကြီးထဲမှာအကြီးဆုံးဟာမအမမပေးတမီးကမလုံးပေးရမှာလေငါပေးလို့ပေးကြည့်လိုက်တာရုပါမောင်လေးတို့ရေကျမ်းပါပါတယ်ချမ်းသာပါတယ် accident accident တုံးရှင်ဆက်ပြောနေဆက်ပေးလိုက်တုံးရှင် accident accident တုံးရှင်ခိပါ ခိပါအဲ့ဒါမေဝါခမေစတူကြပါလေပါလူရင်းသာရတွေပြည့်ဝနိုင်ကြပါစေကွယ် အေးစိတ်ပြပါစေအမမာနေပြီအမဆုပေးရမှာလေမသိဘူးလေငါလည်းမရဘူးလေသူတို့နောက်လိုက်နေငါလည်းရောမျောပါသွားတာတကယ်ပြီဆိုတာနဲ့လေမသိဘူးလေမျောပါသွားတာအတေးရရတယ်လာပြီဘာပြရရောမလို့လေဟိုကျွန်တော်တို့ကလေစင်မောရောက်တော့ရောက်ကြိုက်ကြည့်ဖို့စားလိုက်တယ်ဟိုမင်းကလေးလို့တစ်ခါတော့ကကြည့်နေတယ်ပြီးလေးကကြည့်နေ မထင်ဘူးနော် ဟုတ်အဲ့ဒါရှိရင်မတို့ပြင်လေးပါ ကျွန်တော်ကကြည့်တယ် အေးပါဟာမပြင်ပေးပါလားပြင်ပေးလိုက်မယ်ကလေးကတနာပါပြင်ပေးရမှာ ဟိုမှားတာရှိရင်မတော့ပြင်ပေးရမယ် အေးပြင်ပေးမယ်ပြင်ပေးမယ် ပြင်ပေးတော့ကမယ်တကယ်ကမယ်ဟုတ်ပြီ ပြင်ပေးမယ် စိန်ရဲလေး သေချာကြည့်နော် အော်တဲ့ကြမှာခေါ်တယ်တော့မိန်းကလေးများအော်ချောတယ်ရောတဲ့ပတ်ပိုင်းကိုသိမ့်ချီငါနဲ့ပဲကတော့ဟိုလေတော့ဟိုလေတော့တခါဟိုလေတော့
ချင်းပြောင်းမယ်တချင်းပြောင်းမယ် ချင်းပြောင်းမယ် ခေါင်းလောင်းလေးတွေကြီးနေပြီလက်လေးတွေလည်းဟုတ်ပြီ အဲ့ဒါလောက်တာမထင်ပါဘူးမထင်ပါဘူး လာကားစားတာပါလို့ အိုးပိုင်အိုးချပြီလေအိုးလို့ပါသူပြောတယ် ဘာလို့ကျွန်တော်တို့ပြောတယ်မားတာရှိရင်ပြင်ပေးလို့ ငါကလည်းကတင်ပေးမယ်ကြည့်ကြည့်ကြည့် ကဲကျွန်တော်တို့ကဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါတော့ ဒိတ်စားကြည့်နော် ဟေးအော်တဲ့ကြောင်ထော်လို့ဒီကဘဘက်ကလေးများအော်ချော်လို့ဒီကပြောက်ပတ်ပိုင်ကတော့တိတ်မရှိအဲ့နဲ့ပဲကတော့ ကျွန်တော်တို့အားလုံးကမောင်နှမတွေပါဘာစိတ်မှမရှိကြပါဘူး ဟုတ်ပါတယ် ဟုတ်ပါခင်ဗျာ မိကောအဲ့တော့ကျွန်တော်တို့ပရိသတ်ကို ဘာလို့လဲပရိသတ်ကိုပြင်မနေလား ဟုတ်ဘူးပရိသတ်ကိုတော့ဒါ ပွဲကင်းထဲမှာ ပြင်မနေအောင်ကဆောချောလေးလို့ကတော့နေပြီ အာဇာနည်မင်းမထိုင်နေရဘူးလေကတော့ဟုတ်လေဟောကတော့ဟုတ် သူတို့ကမနှောနဲ့ပြင်မနေလို့ကြောနေတာပါ ကျွန်တော်တို့ပရိသတ်ကိုပြောစေခြင်းနဲ့ဆန္ဒပဲရှိပါတယ်ခင် ဟုတ် ဗျာ ပါတယ်ဟုတ်ပါတယ် ဟုတ်ပါတယ်အများပြောရအောင်လို့ကျွန်တော်တို့ယောက်ျားကြီးတွေလည်းပဲဒီလိုမင်းသမီးဖို့ဆိုရင်လည်းပို့ပြီးကပြရတာပါဘာလို့ကြော့ပြီးတောင်းပါပါလဲ ဟုတ်ပါတယ်မို့လက်ဒီလူရှင်တော်ဝတ်တော်ကြီးမိုးစုံကြီးဝတ်ပြီးတော့ပြောမဆိုမရှင်လည်းခွလက်ပါပြောပါဦးပြောပါ ယောက်ျားတွေလေလူပြဲလုံးကြလူရှင်တော်လို့ခေါ်တယ် ဟုတ်တယ် သိလားမိန်းမတွေလူပြဲလုံးဘာလို့ခေါ်လဲသိလား မိမရှင်ပေါ့ ငါအလုံးဝင်ပြောတယ်ကြည်တန်းလုံးက မင်းရဲ့လုံရည်သူ့ပြတဲ့ရောက်သွားပြီ ကဲကြောဘလို့ဖတ်စီလေခွလက်ပါပြည့်တယ်ပြီးတော့ရှင်စင်ခြင်းပါတယ်ဟုတ်ပါတယ်ပြပြောက်စင်ခြင်းလို့ပါ တို့ဖြစ်နေတာဒီကောင်မလည်းကောင်း ဘလို့ပြည့်နေတာတော့ အဲ့ဒါကာရာပြီ တော့အားရ ကဲဓမ္မစလက်တွေမှာနှစ်ပါးသွားဆိုတာနောက်ပိုင်းကမဲ့ဆက်အတွက်မင်းသားနဲ့မင်းကြီးဘယ်လောက်ထိအကတွေကောင်းတယ်ဆိုတာနမူနာပြတဲ့သဘောပါပဲရှင်ရှင်းသားပါအောင်ရှင် ဟုတ်ပါတယ် ဘယ်မှာလဲနော်ဒီလေးမိတ်ဆက်ပြီးတော့ တပါးသွားဆိုတာ မင်းသားလေးကတော့ တပါးသွားကြောင်းပြောမယ်လေ တပါးသွားကြောင်းပြောမယ်လေပြောပြရတယ်ကြောင့်ချက်ပြီစားရတယ်လို့ ပြောပါပြောပါလက်ချပြောပါ ကဲတပါးသွားဆိုတာကသစ္စာထားတပါးသွားဆိုတာကမြမတွေသုံးပါးတော့မသွားနဲ့တော့လေတော့ မင်းမထီချင်း6ပါဆို ငါတပါးတို့တာပြဿနာမရှိဘူးဘယ်ရောက်သွားပြီတော့နပါးသွားဆိုတာကသစ္စာထားဆိုတာလေဓမ္မလူမျိုးတွေကတယောက်နဲ့ဓမ္မလူမျိုးတွေကတယောက်နဲ့တယောက်ဘယ်လောက်ချစ်ကြတယ်ဆိုတာကိုသစ္စာဘယ်လောက်ရှိတယ်ဆိုတာကိုသင်္ကာရယတများအောင်တင်ဆက်တာအဲ့ဒါသစ္စာထားနှစ်ပါးသွားလို့ခေါ်တယ်ပြီးပြောကြတော့ ဟုတ်ပါတယ်ဒီမှာနှစ်ပါးသွားဆိုတဲ့အတိုင်းပေါ့နော်မင်းသမီးနဲ့မင်းသားနှစ်ယောက်တည်းတွဲပြီးကလို့ရတဲ့အကားဆိုတာဟိုးရှေ့ကဇက်သမင်အကြောင်းနဲ့ရေးသားထားတဲ့စာအုပ်တွေထဲမှာအတိလင်းရေးသားတင်ပြထားပါတယ် ဟုတ်ပါတယ်အေးစစ်ပြောဟုတ်ပါတယ်ဆက်တော့လေဆက်တော့ရင်တော့နှစ်ပါးသွားကတဲ့နေရာမှာမင်းသားတယောက်တည်းကမင်းသမီးလေး၄၅ယောက်ကိုစင်ပေါ်မှာသားပြောမရပြောတွေပြောမင်းသမီးလေးရတယ်ဒီမင်းသားကိုချစ်ပြနေအဲ့လိုပေါ့နော်ဟုတ်ပါတယ်နှစ်ပါးသွားရတာဘယ်လိုဆိုတာကြောက်ဝိုင်းနေနေတာအဲ့လိုမျိုးပဲ ကျတော့မြန်မာမျိုးသမီးလေးတွေကအိမ်အောင်ရှိတဲ့ယောက်ျားတစ်ယောက်ကိုအဲ့လိုမျိုးဝိုင်းပြီးချစ်နေတယ်လို့ထင်သွားရင်မကောင်းဘူးပေါ့ရှင်ဟုတ်တယ်ဒီဆက်ပြော အားပြောတယ်ပါအဲ့ဒါကျွန်တော်တို့ကပြောနေနေတယ်အခုအများပြောမဲ့နှစ်ပါးပေါ်ဆိုပြီးကျွန်တော်တို့ကပြောတော့ဆက်တာဖြစ်ပါတယ်ကဲဟုတ်ပါတယ်လက်ချက်တဲ့မင်းသားနဲ့မင်းသမီးလေးရဲ့ဟုတ်ပါတယ်ဗျာချူစားမယ်ကဲမင်းသားလေးခဏလေးကြောဘုံနဲ့မင်းသမီးလေးရွှေသိပ်စုရှင်မင်းသမီးလေးဟန်ရင်ငိမ့်တို့ကကပြပါပဲဦးကြီးလေးတော့မကြောက်ဘူး ကဲဒီသချင်းကိုအခန်းဆရာကရေးပြီးဆိုတော့စုတင်တီဆိုမဲ့တောင်ကွယ်တော့လမ်းသချင်းကိုနအမှုပညာမြမရက်တာစစ်စစ်နဲ့ခန်းစားကြည့်ရှုပါလို့ပြောကြရင်နှုတ်ခွန်းဆက်ပါလို့ အဲ့ဒီအဲ့ဒါကရောမယ်ဟဲ့ဘာကြတော့ကြလဲဝဲမစားခင်ကလေးကတော့တာပြီလား Đào núi quê
စာနဲ့မိတ်လိုက်တာမရှိပါဘူး အဲ့မင်္ဂလာဆောင်ကိုနင်တို့ဘာနဲ့သွားမှာလဲပြောစမ်းပါဘာနဲ့သွားမှာလဲစီးပြီးသွားမယ်ဟုတ်တယ်ကားစီးပြီးသွားမယ်မာစီဒီကားကြီးနဲ့သွားမှာပါအေးခါစီဒီကားကြီးနဲ့စီးပြီးသွားမလားဟုတ်တယ် ခါစီဒီလည်းတရားမှမသွားပါဘူးမရိုင်းတာအဲ့ဒါမရိုင်းတာအောက်လုံးနေပါတယ်ဟုတ်လားအောက်လုံးနေ ဘာဖြစ်လဲဘာဖြစ်လဲ ညစ်ပတ်တဲ့စကားတွေပါ ငါတို့လည်းအောက်လုံးဘာဖြစ်လဲ အဲ့လိုပြောရေးဆိုလို့ရှိရင်လေခုနပြောသလိုပဲဖြတ်ဖောက်ချုပ်ပဲရှိတယ်မျက်မြောက်ချုပ်တာမရှိဘူး ဒီမှာ ပါလေ ငါတို့ရွာမှာလေဟာကလေးတွေပြောလိုက်စမ်းပါကျွေးတာပဲရှိတယ်ဖောက်လက်ဆောင်ကျွေးတာမရှိဘူးဟုတ်တယ် ရိုင်းနဲ့ဟဲ့ဒီမှာတို့မျိုးမှလည်းလေဖာလူတာပဲကျွေးတယ်မာလူတာမကျွေးဘူးဟုတ်တယ်ရဲမယ်လေအေးအဲ့ဒီဖာလူတာပဲနားပါလေရန်လေးကနှစ်ကြီးတော်ကြီးမှာကျွေးတာနေလားကျွန်တော်လည်းစားတယ် အာမ ပါလေ ပြောချင်လားဆောင်ပြီးရင်တို့တွေကတော့မှုရာကြီးနဲ့ပဲအိတ်တယ်မင်းတို့ကဖို့ရာကြီးနဲ့အိတ်တာလားဟဲ့လေ တို့ကတော်သားဖြာနဲ့ပဲအိမ်မှာဗော နင်းစင်နေသိပြီးတာပဲ ပြီးတော့အဲ့မင်္ဂလာဆောင်လေဖနက်နဲ့ပဲသွားလို့ရတယ်မနက်နဲ့သွားလို့မရဘူး အေးတို့တွေကဖက်နဲ့မစီးဘူးဒေါင်းမြင့်စီးဟာလေဒီရှူစီးသွားတာလေဒီရှူ နောက်ပြည့်လေဖနက်ပဲဟုတ်တယ်ဖနက်ပဲတူတူပဲဖနက်အားလုံးဖနက်ပဲဟောဘာမှမပြောနဲ့ဖနက်ပဲ ဒီမှာမီးလုံးနေမီးချောင်းနေမီးဆိုင်နေပဲရှိတယ်ဖီလုံးနေဖီချောင်းနေဖီဆိုင်နေမရှိဘူးအမအဲ့စိတ်ကောက်နေပြောမယ်နော်ဟေးဘာမှအဆိုတော်ထဲမှာလေကြက်ဖပဲရှိတယ်ကြက်မမရှိဘူး အနာကမိနာမည်ပြောင်းပြလိုက်ရအောင် ကဲအဲ့မှာပြောပြအောင်မယ်အဲ့ဒီ hip hop သချင်းတွေဆိုရင်လေflow ကောင်းတယ်မကောင်းဘူးပဲရှိတယ် ဆက်ပြောလေဘာလို့ပြောပြလို့ပြိတ္တရတဲ့ထွက်သွားတယ် အချင်းထဲမှာမလိုဒီပဲရှိတယ်ဖယ်လိုဒီမရှိပါဘူး ဟောပါပါ ပြောရအောင်မယ် ဘာကြပါဦး တခုခုပြောက်လို့ရှိရင်ရှာဖွေတယ်ပဲရှိတယ်ရှာဖွေတယ်ဆိုတာမရှိဘူးရှိတယ်ဆိုရင်ကိုယ့်ကိုယ်သာရှင်းပြလိုက်တယ် အေးဗါလေရှေ့လုံးရွာမှာအေးလူတွေကပစ္စည်းတွေမှာကြည့်လိုက်စမ်းမောင်းစရာရေမောင်းပြီးပြလိုက်အဲ့ဒါမအခီယာဟုတ်တယ်ခုနကပြောခြင်းဆိုရှင်တင်းစရာရေမောင်းပြစမ်းမအောင်ကဲတွေ့လား အဲ့ဒါနဲ့လေ မောင်းတာလေတင်းရမောင်းလို့ရတာလေအေး ပြောမယ်ပြောအောင် ပြောစမ်းပါဦး ဆိုင်ဆိုင်ကနေတချင်းထဲမှာလေ ဒါနဲ့ ဖုတ်လိုက်ဖုတ်လိုက်လည်းရှိတယ်မုံလိုက်ဆိုလို့ရတော့လားဟမ် မစိုးခြင်းပါဘူးဘာလို့လဲမစိုးခြင်းပါဘူးအမလေး နေစမ်းပါနင်တို့ရွယ်ပြောလိုက်မှာလားနင်တို့ရွယ်ပြောနေတာငါစိတ်ကောင်းမယ် ငါလုံးကြီး ဟဲ့သူ့လုံးကြီးသူ့လုံးကြီးဒီပစရဲရောက်သွားပြီမောင်းလိုက်တာ ဒီမှာ ဘာလှုပ်ရှားမှမုတ်စားရတယ်ပဲရှိတယ်လှုပ်ရှားလို့ဖုတ်စားရတယ်ဆိုတာမရှိဘူး အေးမုံမာတော်မလေးမုံလုံးကြီးပဲရှိတယ်ဖုတ်လုံးကြီးမရှိဘူးအညာမရှိရနော် အဲ့ဖုံကရှူလို့ပဲရတာစားလို့မရဘူး ဟိုလောင်းကြီးလေငါလာတော့ညီဆိုတာရှိရလေ ညွန်လိုက်တာ ဟုတ်တယ် မဲဒါစားဟုတ်တယ်ပါဟုတ်တယ်လာတယ်ဟင်နင့်ကိုမွေးတာကလေငစိမ့်တယ်မသားဆိုမွေးခဲ့တာငစိမ့်တယ်ဖသားဆိုပြီးမွေးသလားဟင်ဟုတ်တယ်ပြောတယ်နင့်ကိုငါမွေးခဲ့တာငစိမ့်တယ်မသားဆိုမွေးတာလေပြောဖသားကရှိသလား ရှိတာပြောလိုက်ပါ ပြောလိုက်စမ်း ကျွန်တော်ပြန်ပြောရင်မကောင်းဘူး မလည်းပြောလိုက်စမ်းပါ ပြောစမ်းပါ ပြောမယ် ပြောပါကျွတ်လို့ ငါခစ်တွေဖြစ်တော့ ဒါဖြစ်တယ် လူတွေကငါမစားဘူး အေးဘာဖြစ်လဲဘာစားလဲဘာစားလဲ ဖားစားတော့ဖားစားတော့မှငါချောင်းလို့မရတော့မင်းဘာလုပ်နေလဲ ဘာလုပ်နေ ဖားกินနေရတယ်ကျွန်တော်ပြောရင်မကောင်းဘူးရှားစားနဲ့ဝင်းလို့ရှိလိုက်မယ်ဟာ မပြေမပါဟဲ့ အမလုံးမိလိုက်လားဖားပြင်လိုက်လား ပြင်ပြီးတာလားဟဲ့လာပါဦးမြင့်နိုင်နေလားနေလုံးမလာသတ်ဒီနာကိုနေလုံးမ အေးလုံးမိုးလာစမ်းပါဦး နှလုံးပဲကြံတော့လေ မြင့်မှန်နဲ့မိုးပဲကြောက်ပါတယ်ဖိတ်ခံနဲ့ဖိုးဖိုးလို့ရှိသလား အေးရှိလား မိုးအောင်ရင်လို့ဖောအောင်ရင်လို့ပြောင်းလိုက်ပါလား ရတယ်လေ
အဲ့ဆိုရင်မမကဖိုးဖိုးဖြစ်သွားလို့ရှိရင်ဖိုးဖိုးနဲ့ယူတာကလေဖွားဖွားပဲမွားမွားမရှိဘူး ဟုတ်လားဆွဲလား ဒီဖာ အေးနေကြီးတော့ဒီဖာလားဒီဖာဘာလို့လဲဆိုတော့ပြောပြလိုက်စမ်း ဟုတ်ပြောမယ်လေဒီမှာအမတော်မှလေဖားအုပ်ထုတ်ကိုအားကြလို့ဆိုပြီးတော့လေမမိုးမြင့်အောင်ကနေလေဖောင်းဖောင်းမြင့်အောင်ဆိုပြီးပြောင်းထားတယ်မလား တို့ကြောင့်နင်တို့ကြောင့် အဲ့လိုဒါလေးနာမည်တွေရှောက်ပြတ်မယ်ဆိုလေဟိုဘက်ကဖေတင်စာဦးတို့ရက်ကင်တီအောင်လို့ဖြစ်တော့မှာပေါ့ ဟေးအလုံးကြီးစတာလုံးကြီးနဲ့ပြောရဲအလုံးကြီးနဲ့ပြောဘယ်လိုမှက ငါတို့မိန်းမတွေကိုနာမည်ဖက်လို့ရှိရင်နင်တို့ဆရာမောင်မျိုးမေးရင်တွင်းတွေကိုလည်းနာမည်ဖက်ရအောင် ချက် မောင်မျိုးမေးရင်တွင်းတွေကိုသူတို့ဖောက်ဝတ်ထုတ်လေးနဲ့လေ ထည့်ပြောလိုက်စမ်း ပြောကြည့်လိုက်စမ်းဖောင်ဖိုးဖင်းတွင်းဖြစ်သွားမှာပါ ဟေးဒီဘွဲကမနဲ့ဖောက်အုပ်ထုတ်ပဲပြောင်းတာနော်ရင်သွင်းပြစ်ကရကဖောက်အုပ်ထုတ်ပြောင်းလို့မရဘူးငါတို့ဆရာကိုမထက်နဲ့ ငါတို့ဆရာမတဲ့တဲ့ငါတို့ပဲထက် ကာယညောင်ပြောင်းတာဘာဖြစ်ဟုတ်ကဲ့နိုင်နေနိုင်တော့ရေးကြည့်တယ်မောင်မျိုးမေးအလုံးနဲ့နိုင်နေဟဲ့ နိုင်ပြီဒွန်းနိုင်တယ်နိုင်နေ ရှုံးနေရှုံးနေ ရှုံးရတော့နိုင်နေကောင်းနိုင်နိုင်နေပတ်နိုင်နေမိတော့ မေးမကြည့်ရဘူး ဘယ်တော့မှမိလို့မရဘူး မေးလို့မရဘူးကဲတော့မေးလို့ရနိုင်မေးလို့ရလိုက်စမ်းပါအောင်ဘာလို့လဲအဲ့လောက်ချင်တာဘာလို့လဲပြော ပြောပါပါစပြော ကျွန်တော်တို့က ပြောကြလိုက်ပါ မြန်မာလူမျိုးတွေပါ အေးဟုတ်တယ်လေတည်ရလေးပါဖြစ်တယ် အမကြီးတို့နဲ့စကားပြန်ပြန်ပြောတဲ့အခါမှာကျွန်တော်တို့ဘက်ကနေအမကြီးတို့မခံကြအောင်ပြောရပါတယ် အဲ့ကြောင့်ပြောတော့ငါတို့စိတ်ဆိုးတာ အဲ့ဒါ အဲ့ ပြော ဒါပြောအဲ့ဒါမင်းကိုပြောတယ်လေမာကြီးတွေမခံကြအောင်မပြောတယ်လို့ခံကြအောင်ပြောဟုတ်လေမခံ မိုက်တိုင်းနေ မခံကြည့်တော့ပြောနေအခုလိုစိတ်ကောင်းတဲ့ခါကျတော့ချင်းချင်းနဲ့မကောင်းဘူး အေးပါစိစိတ်တ်ဆိုးတာ နေဦး ဟာနေ မင်းတို့အဲ့လိုပြောနေတာလေယောက်ျားမပြီးသားဆိုဖြစ်နေဘာဖြစ်လို့ကိုယ့်ဘောက်ကိုဝန်ခံလိုက်စမ်းကွာ ဝန်ခံလိုက်စမ်း တို့ပဲပြောရမှာမိုင်းတို့ပါပြသလားမိုင်းတို့ကျွန်တော်တို့ကမိုင်းတို့ခုလိုရှင်ပိုင်တဲ့အခါမှာအမိုင်းတို့ရဲ့အလှအမိုင်းတို့ရဲ့အလူပညာပေါ်နေကိုကျွန်တော်တို့ကကြည့်ပြီးတော့စိတ်နဲ့ပြင်မမိပါတယ်ဟုတ်လားရမှာ ဟုတ်တယ် ဟုတ်ပါတယ်ဟုတ်ပါတယ်တော့မောင်းသားပြီးပါတယ် ဒီကငါတို့ပြင်ပါ ပြီးပါတယ် ခဏမှကြီးပါပြင် ခဏပြင်မာတာနဲ့ပတ်သက်လို့ကျွန်တော်တခုပြောချင်တယ် မပြောပါနဲ့ပြောစမ်းပါ ဒီဘက်ကလေအမကြီးကကျွန်တော်အမေရွယ်ကြီးဖြစ်နေလို့အိုးနေကြကျွန်တော်ကဥပကကျွန်တော်အသက်မတိမ်နေလေးကိုပဲကျွန်တော်ပြင်ပါပြီ သူ သူမဟုတ်ပါဘူးပုံဆူးဆိုတာပါဆိုတာဟောဘူးဆိုဘူး ဘာလဲရန်တမ်းပြီးလုပ်နေတာ ပြောနေတာဟော ဟိုမှာပြောတာတယောက် ငါတို့အမေရွယ်နဲ့ပြလိုက်ချင်တယ်တော့ ကဲပါတကယ်လား ဘိုးအောင်ရင် ပြလိုက်ချင်တယ်တော့ ချိန်တန်းပါ ဟဲ့ဒီမှာဘိုးအောင်ရင် ပြောပါဗျာ ဒီမှာဖားနေငါတို့မျက်နှာလုံးနေ ပြောပါ ဟဲ့ They like the boy, they love being ugly. Train they look down like me. Season repeat, wanna feel imagining one. Bola me tell us in the kusa down here, Buddha down like me big now. Go feel like a way. They love me not to do good. Train it look down like me. Clearly, the young look straight away. She won't let go the way. Say she the yago, you're the like me. Baby, you're preaching me. Say to go big now. Go be like a way.
နဲ့မေးရလို့ရတယ် ချို့ရှုံးနေတာတမနဲ့ထဲမေးပြလို့ရ မေးပြလို့ရတယ် ဒါပဲပြောနေရမယ်မေးလို့ရမေးဖို့ မေးလို့ရတယ်ပြောပါ သိသွားတာပဲ အော်စိတ်ဆိုးပြန်ပြီ ဒါပဲရှုပ်ရှုံးနေကြတာအားလုံးပဲခံနေ ဘယ်လိုငါနေရ တချို့ရှုံးနေကြတော့တက်တက်လုံးမေးလိုက်လို့ရတယ် တချို့ရှုံးနေကြတော့ငါပြတော့ပဲခံတယ် ဘယ်လိုရှုံးမျိုးလဲ ပွဲပြီးခါဒီ9မိနစ်အလိုမှာနှလုံးသက်နဲ့တွင်းလိုက်လို့လေရှုံးတဲ့အတဲ့ကနိုင်သွားလို့နိုင်တဲ့အတဲ့ကလည်းရှုံးသွားနိုင်တယ်ဟဲ့ ဘိုးဘွယ်ဘိုးဘွယ်ဩညီးနေအကြီးထဲမှာမိမလောင်းသားသမားနဲ့လာတွေ့ ဒီမှာသိလို့လေအခုသိမိမတွေကဘောကိုစိတ်ဝင်စားနေကြပြီဟဲ့ဟုတ်တယ်မိမဘောလုံးသိဆိုလိုက်ဒီအမျိုးသမီးတွေကိုလေဘောကိုလောင်းနေကြ ဟုတ်တယ်တချို့အမျိုးသမီးတွေဆိုလေလက်နဲ့ဘောနဲ့ကိုမပြတ်ဘူး ဟာပြောရလေ အော်မဟုတ်လေစာတင်တဲ့ဆရာမတွေလေဘောပြက်ကန်လိုက်ရဘောကိုစာရေးလိုက်ရတယ်လက်နဲ့ဘောနဲ့မပြတ်ဘူးလေအဲ့ဒါကိုပြောတာ ဟုတ်သေးပါဘူးအဲငါကြားဘူးလားလေဘောနဲ့ပတ်သက်နဲ့မပြတ်ဘူးတဲ့ ဟုတ်ပြန်ဘယ်လိုမျိုးတော့ ရှင်းဟိုမိမဘောသမားကြီးလေဘောအကြောင်းပဲနေတော့ပြောတယ်အဲ့ဒါကိုပြောတာ ဩ ဟိုတို့မသိပါဘူးအေးတို့သိတာတစ်ခုပဲရှိတယ်တချို့ကလေကိုကနှလုံးသွင်းလိုက်ရတယ်ဆိုပြီးပျော်နေတာပြီးပြကိုကနှလုံးလဲသွင်းခံလိုက်ကြမှာမျက်ရည်နဲ့မျက်ခွက်နဲ့အပြာနှရေးတက်သွားတာပဲဘာတော့လေအပြာနှရေးဆိုတော့အပြာနှရေးတက်တယ်ဆိုတာလေဟိုတက်ချက်ကြီးဖြစ်တာကိုပြောရနေတာပေါ့တက်ချက်ကြီးက3ရေဟဲ့ တက်ကြကြီးကတော့ရင်နေပါအဲ့အပြာနည်းနဲ့အဲ့တက်ကြကြီးနဲ့ဘလို့ပတ်သက်လဲဆိုတာရှင်း ရှင်း ဒီလိုအဲ့ဒါလေးကလေခါကြရင်လည်းလက်ဆောင်ပေးတယ်တခါကြောက်လည်းဝယ်ရတယ်900ပဲပေးရတယ်အာဒီပါလေပါလေဩဟိုပါလေပါအဲ့ဒါတိတယ်လေတချို့မိန်းကလေးတွေကလေအနေတိုင်းအသွားလာအဲ့မစင်ကျင်ဘူးအဲ့တော့စေကန်းကိုသွားရရော စေကန်းရောက်တော့စေးစစ်ကြည့်လိုက်တဲ့အခါ အဲ့ဒီမှာကိုဝင်မရှိရင်အပြာပြီး ကိုဝရှိအပြာနှရေးကဲမင်းမီးလည်းကမီးအဲ့တော့မင်းသားကဝယ်ကျွန်တော်လည်းမင်းသားကမဗျာနော် မင်းသားကမယ်ဆိုရင်စေးစစ်ရမယ် ဟုတ်တယ်မင်းသား900ပဲပေးရတယ်နော်900ပဲစေကန်းမှာစစ်လို့ရတယ် ကမလို့စစ်မှာဘောဘာစစ်စစ်ရမလဲ နေတို့မင်းသားကစစ်လိုက်လို့အပြာ2ရက်မဟုတ်ပဲနဲ့3ရက်ဖြစ်နေဘယ်လိုလုပ်မလဲ တက်ချက်ကြီးတန်းဖြစ်တာဗောကြီး အဲ့တော့ temperature နဲ့မှားတာ ကဲပြီးတော့ဗနီးရတဲ့မင်းသားတော့စစ်လိုက်အောင်မနော်တော့စစ်တော့စစ် အဲ့ဒါရိုင်းနေတယ်ပါတော့အချောင်းကြီးတယ်ထမင်းလေးတွေဝင်ပြီးတော့ရွာလုံးရွက်တိုက်ညစ်ပတ်နေကြတာနော်ညစ်ပတ်နေကြတာတမကောင်း ပြိတ္တကြီးတကယ်ဆိုရင်ကျမတို့ကမင်းသမီးတွေကျမတို့ကမိန်းမပါမင်းသမီးဆက်တယ်ပါ အနုပညာဆက်ဆက်ကြရဆိုတဲ့အတိုင်း လူစင်တော့လောက်ရဒီဝစားတွေကိုထားတာသူကယောက်ျားတွေအဲ့တော့မိန်းမစားပြပြတယ် တားနဲ့တော့တားတဲ့လူသက်စပေါက်တားတဲ့လူသက်စပေါက်ချုပ် တားတဲ့ကောင်ရန်သူ မချုံနဲ့ ဆက်ချွတ်လေးမ ဟောဇာတိအကောင်လေးလာထားလိုက်မချုံအောင်နော် ငင်ကောင်းပါတယ် မင်းသမီးအဝတ်စားတွေဝတ်ပြီးလက်ညစ်ပြညစ်ပတ်မကောင်းတယ်ညစ်ပတ်တယ် အခုနနိုးရဲ့ဇာတိရုပ်ကိုငါတို့ဆွဲခံလိုက်ပြီ ဟုတ်တယ်ဘလို့နည်းနဲ့တည်းကြည့်လိုက်အောင် ဘာလို့ဇာတိယောက်ျားဘာလို့ဆွဲချွတ်ပြလိုက်ပြီ ဟာလေ ဘာစကားပြောလဲ ဟုတ်တယ်လေ တို့ယောက်ျားကြီးတွေလေ ယောက်ျားကြီး နနိုးကလေယောက်ျားကြီးတွေဒီဝစားဝတ်တာနနိုးမင်းသားနနိုးမိန်းမအစ်စ်ထင်နေတာ ဟုတ်တယ်မင်းတော့မတက်လိုက်ရမင်းသားရန်တက်ပြီးတော့ပြမယ်ဒါတော့လေအဲ့တော့ဆွာပြီးတော့ရန်ဖြစ်ချင်တာမင်းသားရဲ့မင်းသားမင်းသားကတော့မင်းသားအပြာ4ရက်တောင်တက်လာလေ မလေးလေးရေးတယ်ပါဘုရားပဲဒီမင်းသားအဲ့တော့မင်းနေ ဟောမင်းသမီးတွေကိုကြည့်အောင်အဲ့ဒါယောက်ျားတွေ အဲ့ဒါမိန်းမတွေမဟုတ်ယောက်ျားတွေဟုတ်တယ်ထပ်ဖောက်ထုတ်တယ်ပြောလိုက်စစ်ကြီးအကုန်ဖြတ်ဖောက်ထုတ်တယ် ကိုင်ကြည့်အောင်ကိုင်ကြည့်အောင် ကိုင်းကြီးအောင်ရေမြုပ်ကြည့်တယ်ဘာမှမရှိဘူး ဒါကြီးရ ဟုတ်တယ်အချောင်းမတွေ ကျွန်တော်ကန်ကောင်းလို့ဗျာကန်တီပြီလို့ဗျာ ဟုတ်တယ် ကိုစီးတဲ့မြက်ထီးမှန်းမသိအမမှန်းမသိအလုံးမှန်းမသိအပြားမှန်းမသိဟမ်စင်မောင်ပြည့်စည်ကြီးကိုဖြောပြနေစက်တော့လို့ဒါကြီးတွေလေကျန် ဟုတ်တယ်သွားပြီပေါ်ပါပြီ မရလားဘာကမခေါ်ပဲနှစ်ပါးကမိပါဘောမရလားအပါကမခေါ်ပဲနှစ်ပါးကမိပါဘော နိုင် မထောက်မညာကြောက်စရာအချောက်နာကြီးတွေပါ ဟုတ်တယ် ဟောဒီနေ့ချောင်းလေထုကတပ်ပလိုက်ချင်ရဲ့အမလေးတာဘောကဲမကောတာဘောကဲမကောရှင်းလာလိုက်တာလို့နော်ရှ
နာလိုက်တာဒီတဲ့ကျူရှိကိုဦးဒီပူရမယ်ဆိုကြောက်ရပါတယ်ဗျာနှစ်ပါးတော့ကနာဆိုတာမေဘွဲ့မမွေးနဲ့ကပါတယ်ဒီလိုမိမအစ်စ်မဟုတ်တဲ့ယောက်ျားကြီးတွေနဲ့တော့တာမကနိုင်တော့ပါဘူးလို့နော်အဲ့တော့မိမမကနိုင်တော့ခွင့်မှန်ပြီးတော့ခွင့်လို့ကြပါလို့နော်တောင်းမှန်ကြပါတယ်ဗျာမကဘူးရတယ်မကတယ်လားတဲ့ကောင်းတယ်ဟဲ့ဒီကောင်ကိုလာတို့မင်းသားကိုဘာခေါ်လဲကြီးခေါ်ကြတယ် ဘာလို့ခေါ်ရမအောင် မားလို့လောက်တာမကောင်းဘူးနော် နင်တို့တွဲလို့မရ လောက် တော့ တာကောင်းတာလည်းမြင် ဟုတ်ဘူးမားလို့လောက်တာမကောင်းဘူး ဟုတ်တယ် စေဘဝဒီဝစားကြီးဒီဝစားတွေအကုန်လုံးဝပြီးကမှရောက်တယ်လေဘာလို့သွားပြောလို့ကျွန်တော်ဓာတ်ကြီးနဲ့ပါသွားလို့ အေးလေ လုံးချင်တာလုံးပါလုံးချင်တာလုံးပါအော်မလေး တို့ကအချောက်ကလုံးချင်တယ်လုံးတာမဟုတ်ဘူးနော်ဦးမြုံမေးထိုင်းလို့လို့တာဦးမြုံမေးလုံးတယ်ဟုတ်တယ် ဒါရုပ်ဝင်ဦးလေးထားလို့တာပဲဟုတ်တယ်ဘယ်လိုရံဖြစ်ဖြစ်လေဟုတ်တယ်ဆောင်းထွက်တိုင်းတော့စီးစားရတော့တော့ရောက်တယ်တော့ပြန်မချောင်းမခေါင်းလား ကောပါဘူးစောရင်းနဲ့လေတစ္ဆာထားနှစ်ပါးသွားတယ်တစ္ဆာထားလည်းပြောမရချောက်လောက်ထားနေတာနော်ဘာမှခေါ်ကြမလို့အလိုက်တိုက်ကြည့်ပြီးဆက်ကြနေတာပြီးတော့မင်းသားလေကိုညစ်တဲ့နွားအတီးမှန်အမမှန်မသိဘူးသူက ဟာ အရေးထွက်တိုင်းသူကအမထင်နေတာ အဲ့ဒီလေးလုံးမှာအရန်မိုက်ရိုင်းတာ ဘယ်မှာလဲဘယ်မှာလဲ ဒီလိုကယောက်ျားကြီးတွေဆိုတော့ဒီလိုကဖခင်တွေကိုကိုစားပြီးဟုတ်တယ်အဲ့ကမိန်းမတွေဆိုတော့မိခင်တွေကိုကိုစားပြီးပြိုင်ပွဲလေးကောင်းတယ်ကောင်းတယ်ကောင်းတယ်ပြိုင်ပွဲလုပ်မယ်ပြိုင်မယ်ဖခင်ဘက်ကနေတို့ကမိခင်ဘက်ကနေမယ်နော်ပြည့်တဲ့ရေစဉ်းစားကြည့်ပါဦး ငါတို့ရောက်ပါ ဟေးတော့ဖခင်ဘက်ကမင်းမင်းနော်ဒီတော့ဖခင်ဘက်ကနေငါတို့မိခင်ဘက်ကမယ်ပြည့်တဲ့ရေစဉ်းစားကြည့်ပါဦးမိခင်နဲ့ကလေးစောင့်ရှောက်ရေးပဲရှိပါတယ်ဖခင်နဲ့ကလေးစောင့်ရှောက်ရေးမရှိပါဘူးဘာလဲဟိုရှိတာလေးနေလဲဟမ် ဟုတ်ပြီအဲ့ဒီမိခင်ဆိုတာလဲဖခင်ရှိမှအပြာနှစ်ရစ်တက်တာပါဟေး ဟေးနင်တို့အဖေနဲ့အမေနဲ့မင်္ဂလာဆောင်ရတယ်မလားမင်္ဂလာဆောင်တာမအခန့်နဲ့ပဲမင်္ဂလာဆောင်လို့ရပါတယ်ပဲဟုတ်တယ်နဲ့မင်္ဂလာဆောင်လို့မရပါအဲ့ဒီမင်္ဂလာဆောင်ကိုဘာနဲ့ဖိတ်မလဲ ဘာလဲဖိတ် ဖိတ်စာနဲ့ပဲဖိတ်တာရှိတယ်မိတ်စာနဲ့ဖိတ်တာမရှိဘူးဟုတ်တယ်မရှိဘူးဖိတ်စာနဲ့ဖိတ်လိုက်တာပဲရှိတယ်ညာမပေါ်နေရတာဆို မီးကိုဖြစ်လို့ ဖြစ်လို့လို့ ကိုလုံးကသာတောက်မှာကျန်တော်တွေကပြော့တယ် ဟဲ့မိုင်းပြောတာတော့ဟာလေဘုရားပြောတာတော့ စမ်းကြည့်မလား အဲ့ဒါပေါ့နားတဲ့နဲ့နားတွေမကြိုက်ဘူး စိတ်ပြော့တယ်လို့ပြောတာ ဟာဒီမင်းသမီးရေဘက်ကအမွှေးတွေပါအားမနာဟဲ့ နာမည်သိချင်တယ် ဗလာပြန်ဖြစ်ရမယ်ဟမ်မဲဗလာတော့မသိဟုတ်ဗလာပဲဟာလေဒီသမီးကတောင်းတောင်းတင်းတင်းနဲ့မောင်မလေးကြာနေတာပဲအဲ့တော့မှာ မီးကိုလေရက်ကွက်တဲမှာခေါ်တဲ့နာမည်လေးအရင်ပြောပြပါဦး ပြောပါဦးရက်ကွက်မှာခေါ်လာလားဟဲ့ရန်တာမင်းသမီးကခေါ်ရန်တာ ခါတယ်ငါဒုက္ခရောက်ပါမယ် ခင်အာနိုးတဲ့ အမေကလည်းထွားသားရော ခက်ခဲမှာခေါ်တာ ဟုတ်တယ်ဒါပေမဲ့လေမီးကအဲ့နာမည်လေးကိုကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ညအင်္ဂလိပ်ကကြည့်ရင်လေအာနိုးကားပဲကြည့်တာ အော်သမီးကအကြိုက်ကြိုက်တယ်ဗော ညီမကားကြည့်ရင်လေပတိုင်းမွေးတွေနဲ့ကိုလုံးကတောင်းတောင်းတင်းတင်းနဲ့ ညာဖြစ်တယ်ညာလည်းသူကြည့်တယ် ယောက်ျားပီတာတဲ့ကိုလူမင်းကိုပဲကြည့်တာဒီကကြိုက်တာ ကြိုက်တယ်တော့တောင်းဖြောင်းဖြောင်းကြိုက်တယ် မင်းစိတ်မကောင်းတာတခုတော့ရှိတယ် အော်ဟုတ်ပါပြီရော ကိုလူမင်းကလေကိုလုံးမဲကြည့်တာ သူကြည့်သွားပြီလေ ဟဲ့
ပြီးလို့လားမင်းပြီးလို့လား တလွမ်းမချင်ပါနဲ့သူလက်ကလေးတွေကသေးပြီးတွေ့တယ်လို့ပြောတာ လက်ချောင်းလေးတွေကသေးနေတာ တော်သေးပါရဲ့လက်ကဲ နေတိုင်းရိုက်တော့နေတိုင်းကင်တော့တည့်ရသူလက်ကလေးတွေကတွေ့တယ်လို့ သမီးဟုတ်ပါပြီကိုလူမရလက်ချောင်းသေးတယ်ပေါ့ လက်ချောင်း ဘာပြောလို့လဲလက်ချောင်းသေးတယ်ပေါ့လို့လက်ချောင်းသေးတယ် မ ပေါ့ ယုံရင်တော့စမ်းကြည့်ပါလား ကဲဒီနာမည်လေးပြောအောင် ဟုတ်မယ်နော် ပြောအောင် မင်းနာမည်မပြောခင်လေတချင်းဆိုရင်ဒီလိုလေးတွေကပေးကြနော် လုပ်ရမှာပေါ့မင်းသမီးရဲ့ချောဆုံးလေးအတွက်လုပ်ရမှာပေါ့ မင်းနာမည်လေးပြောအေးရဝင်လဲတမျိုးလို့ဆေးလိုက်တော့ဘယ်သက်ကြီးလဲကြည့်ရှင်လားမိမိလေးလဲကကျင်လားခင်နန္ဒ ဖေးလက်ပြ ခင်နန္ဒ ဖေးလက်ပြဟောပေးမဆွေးအောင်နေလေကောင်းတယ်တစ်ချက်ကောင်းပြီသွားပြီ โอเคနန္ဒအဲ့လိုမျိုးမဟုတ်ဘူးကာယံကလေအင်မတန်ထတဲ့ခင်နန္ဒဟုတ်တယ်အဲ့လေမိရလေဒီနေ့ကျမှပျော်သွားတာမိတချင်းကဒီနေ့မှကောင်းတာပြောဒီနေ့ညအထိလေမိတချင်းမတွေ့ဘူးပြော ဘယ်မှာပါလဲဒီတစ်ချက်တွေ့ မတွေ့ဘူးဟာလေ ရှာမလို့လား စိတ်မကောင်းမဲနဲ့အေးရတဲ့ညတွေများလား တနာပါကြည်စမ်း ဒီညလေစိတ်မကောင်းမဲအိပ်ပျော်သွားတော့ညတကောင်လေးရောက်တော့လေ ဟေး မျိုးမင်းကမိကတဲ့မဟုတ်တက်လာ မင်းသမီးဒီစားရကျန်းလာရ မိကိုလာနှိုးတယ် ဟာပိုကျန်းနေပြီ မိလေရုတ်တရက်ဆိုတော့လက်ငေါ ပြီးတော့လက်အောင်ပါဗျာ ရပါဘော ပြီးတော့ ဒါပေမဲ့ဦးမျိုးကိုမြင်တော့လေပျော်သွား သူကပြော လမ်းပျော်လမ်း လက်ပြောကြီး လမ်းမိရထင်တာပေါ့နော်ဦးမျိုးတော့မင်းကိုလှုပ်ရှားပြီပေါ့ စိတ်ဝင်စားကောင်း ဒါပေမဲ့လေမျိုးကမလှုပ်ရှားပါဘူးလကားပဲမျိုးမိတချင်းရပြီဆိုပြီးတော့လာပြောတာ ကနေမှတက်တယ် ဒါရင်ခေါ်ရလို့မနဲ့ဘူးပေါ့ ဟုတ်ကဲ့အမင်းနာမည်ကိုမှတ်ထားနော်အင်မတန်ထတဲ့ခင်နန္ဒာဟောင်းတော့ရင် ပါတယ် ပြောပါဗျာပြောပါနမတို့ ချစ်လား မလေးအေးပြချစ်တယ်လားတေးလောက်တယ် ချစ်လား မလေးတဲ့တဲ့ရေးပြောတာ ကဲပြေးလိုက်စမ်းပါမင်းသားရဲ့ ချစ်လား ပြေးလာစား ပါတယ်ဗျာ မချင်ပါဖြတ်ရိုက် ကျန်းလာရတာ ခင်အားလို့ပါဆို အဲ့လိုလေကျန်နေနေပါလေဗျာကဲမင်းသားလူရှင်တော်မင်းသမီးတွေရောအကုန်လုံးမိတ်ဆက်ပြီးပြီဆိုတော့မင်းသားရဲ့နှစ်ပါးအကလာလေးတွေပြည့်တဲ့နေချင်းလေးကောက်လို့လေဗျာ မနာနေအောင်မနာနေအောင်မင်းသားဟုတ်တယ်မင်းသားပါလေထုံးစံတိုင်းပြည်ကနေပြောဟုတ်ကဲ့ပြီးနေပြီးတော့တစ္ဆာတော့နှစ်ပါးသွား ဟုတ်ပါ ပြီးရပြီမကျန်း ဟာမရရဲ့ခါများတာတွေ6ပုံနဲ့ဒါပါတော့ပြောလို့ရနိုင်လေသူစင်မမရနာယူနေတာဟုတ်တယ်အဲ့လိုတော့မရဘူးအဲ့လိုတော့မရဘူးဟုတ်တယ်မရ ဒါမင်းလားဒီစင်မော်တက်ပြီးဒီတိုင်းနေတော့ဖြစ်ဖြစ်ဟုတ်တယ်နော်အကြည့်ရဲ့ပြိသက်တွေကြည့်ရဘူးတော့တခုတော့လက်ပြနေတယ်ကြည့်ရတယ်ဒီလိုလောက်ပြ ဒီလိုဆိုနှစ်ပေါင်းတန်းဦး ဟိုလေဟိုမင်းသားနဲ့မင်းသမီးဆိုအဲ့လိုနေစတိုင်းတဲ့ဝိုင်းထွက်လာပြီးပြည့်တဲ့ကိုနှစ်ပါးတော့အကလာရတဲ့မော်နယ်ဝိုင်းတဲ့ဆက် ရောင်းအဲ့ဒါလည်းမလို့ချင်းဘူးပြောပြီးတော့ဟုတ်တယ်တခုလောက်ပြ တခုလုံးအောင်မယ်သူတာဒီဝစ်စုံကြီးတွေနဲ့ဒီမင်းသမီးတွေနဲ့ဒီစင်မောမကောက်ဆိုရင်တာဂျွန်းလို့ပြမှာလေ ရောင်းဝဲပြီးတော့ပါဘောမင်းလား အဲ့ဆိုစိုက်ကပတ်စီပြ စက်ကတာပြသွားပါဘော ဟမ်မီဝေးပြီးတိုင်းမထိုးရဗျာ ဟုတ်တယ်တော့ပါဘောမင်းလားကျန်ဘလို့ကြားဖြစ် အဲ့ဆိုတာဘာလို့မလဲ မင်းသားဒီတိုင်းသမျိုးကြိုင်ရဲ့တင်ဆက်နေတော့အောက်ကပြိတ္တကဘယ်လို ပြင်းတယ်ဟုတ်တယ်ဗျာဟုတ်တယ် ခင်းလိုက်ခင်းကြိုင်ခင်းလိုက်နည်းနည်းမှတော့ပါဗျာလုံးဝမင်းသားကကောင်းလာမကောက်တော့ပြောမကန်ကထားလိုက်ပါ မလို့ပါနဲ့ဗျာ မလို့ကြပါနဲ့ဗျာမလို့ကြပါနဲ့မင်းသားဝစ်ထားတာမင်းသားလိုကကြလို့ပါဗျာမင်းသမီးလိုဝစ်ထားတယ်မင်းသမီးလိုကကြလို့ပါဒီဆိုရင်ကောက်လို့ဆိုအပြင်းမတင်တော့ပါဘူးကဲနမတို့လာကြလား ခေါ်ပြီးသား ပြောမင်းသားပြော ဒီမေအလုံးပြည့်မောင်တော်နဲ့နမတော်တို့စင်မမကရဘူးတဲ့နော်မင်းသားကားတဲ့မင်းသမီးတွေအများကြီးနေတဲ့မရရာယူနေတာတဲ့စင်မမတဲ့ 哦，那我的要打人，要的，要的。
မင်းသမီးတွေဝိုင်းလောက်လို့နေသေအောင်မယ်နော် မင်းသားအားလေနော်မင်းသမီးတွေအများကြီးနဲ့မရေတာယူနေတာလေအဲ့တော့မင်းသားရောမင်းသမီးတွေရောမကလည်းသူတို့ပဲကြမယ်ဆိုပြောနေကြလို့ပါလို့ပါ ဟေးမင်းသားဒီမှာရန်ပုံငွေပွဲဈေးကြီးလို့ပြိသက်တွေစိတ်ညစ်နေရတဲ့ကြားတယ်ကြိုးကြောင်လေးရှောက်ပြောနေတာဒီမှာညီမဆိုတာအရန်ရင်ကျေးပြီးတိမ်ငွေတာဟုတ်တယ်လားကိုတို့ရေဟုတ်တယ်ကဲရိုးတန်းကလို့မရအောင်နော်ဒီမှာကလို့ရှိရင်ပဝတကံလက်တလန်းတဲ့အဲ့လိုဖြစ်အောင်ကရမယ်အဲ့လိုဖြစ်အခုချက်ချင်းစင်း ညပြောကြဘလို့လေး ပဝတကံလက်တလန်းတဲ့ ကိုခေပြောင်းသွားပြီ ဘာဖြစ်လဲဘာဖြစ်လဲ လက်လမ်းမဟုတ်တော့ ဘာလဲ ဘဝမကူရေးမရှိသေးခန္ဓာကတော့လာမခေါက်နဲ့နော်ခွင့်မပေးဘူး တော့ဘာလုံးပါလဲချိန်မရှိဟုတ်တယ်ချိန်မရှိ ကဲပြောကုန်ကြပြီအရှုံးတော့ပေးလို့မဖြစ်ဘူးနော် ဟုတ်တယ် ကဲမထူးတော့လာဒီဘက်ကိုလာကြလာဆန်းရစမ်းပါ ဘာလို့ ကြိုက်တဲ့နေရာကိုဆန်းကြိုက်တယ်လို့ဆန်းလို့ရတယ်တို့ကလေ16ပဲရေစမ်းချိန်ပြီး quality အပြည့်ပဲအမလီစမ်းတယ်လို့ဆန်းလို့ရတယ် ကောင်မမရုံပါနဲ့နော်ဟွန်း ဟုတ်တယ် ဘာလို့ တို့ကဇာမဏီမျိုး ဘာလဲဒီသားမျိုးဘာလို့ရမှာလဲဘာဖြစ်လဲမွေးတယ် Tell me pretty lies, look me in the face. Tell me that you love me, even if it's fake.